မှားလွင့်လို့နော်ကျွန်တော်ခုတော့ဟုတ်ကဲ့တပီဥသာတွေခရမ်းကြီးတွေနဲ့ထပ်ပေးမင်္ဂလာပါခင်ဗျာခုနပေ့စ်မှားလွင့်လို့ပြန်ချလိုက်ရတယ်နော်ခုနောက်ပေ့စ်အစ်စ်လေးမှာခရမ်းကြီးတွေမကြည့်ပါအောင်အနစ်တိုက်တာနော်နစ်နေပြီဒါထက်ထထဲထထဲထထဲရောက်ဟိုရပါပြီဗျာရပါပြီနော်ကဲစီလေးများများနဲ့အကိုကြီးကအနှစ်တိုက်တာကြည့်ပါဦးအနှစ်ကလုံးဝကြီးဒါခရမ်းကြီးကြီးကိုအနှစ်တိုက်တာပါ viewer တက်ပြီလား55ဟာဟုတ်ကဲ့ပါခုနလေး viewer တွေမတက်လို့ပြဿနာတက်တော့ပါ page မားလွင်လာဖြစ်သွားတယ်နော်ဟုတ်ကဲ့85ရောက်95ဟုတ်ကဲ့ပါဒီနေ့ကခရမ်းကြီးဒီလေးကိုအားကြောင့်မလို့လိုက်ပြီးတော့ခရမ်းကြီးဒီလေးလိုက်ပြီးတော့ကျွန်တော်တို့ကဟိုဘက်ကလုံးမလို့ငချောက်ကိုဆိုစီပြန်လေးချက်တာကဲဒီနေ့နော်ငချောက်စီပြန်လေးချက်ပါလားမင်္ဂလာပါရှင်ကဲထိုးလာဒီဘက်မှာငါပြရေးအဲ့တော့ငါပြီးအလိမ္မာချက်ချက်မှာဖြစ်ပါရဲ့ပြီးလိမ္မာချက်ပါအလူရှင်လေးရှာမထွက်ဘူးပြင်းနေမှာကြောက်လို့ပါ193ရောက်ပါမင်္ဂလာပါငါပြီးကိုငရုတ်သီးနဲ့ငါပြီးကိုကြိုလာတယ်စီတတ်တယ်မကြီးသီးထဲတယ်ပြီးတော့ဥစားလေးနဲ့သွားလာတယ်နော်မကြီးသီးလေးလည်းပါတယ်ကဲနောက်ပြီးတော့ကျွန်တော်တို့ယုတ်သေးသေးနဲ့စီတက်တာလေးနဲ့နော်ခွဲချမ်းလေးရောမမလေးခွဲချမ်းနည်းနည်းလိုက်တော့နော်ခွဲချမ်းနည်းနည်းလိုက်ချင်တယ်တီလာမင်္ဂလာပါရှင်မင်းမြတ်ချေရမင်္ဂလာပါရှင်ဒီငယုတ်သေးမို့ကောင်းပါတယ်လို့ជីជីငယုတ်သေးမို့နော်95ရောက်မင်္ဂလာပါကဲပဇွန်ကြောက်လေးသွားဦးပါကွယ်ပဇွန်ကြောက်ပဇွန်ကြောက်ပြေးပြေးပါရှင်39မင်္ဂလာပါကိုတင်းရပဇွန်ကြောက်လေးပြေးပဇွန်ကြောက်ပြေးဟိုမှာဟိုဘက်လက်ပြလိုက်ဘလို့ပြေးလဲဆိုအမကလေးပြေးတယ်လို့ဟောပါတောင်းရအောင်နော်ဒါရဒီမှာအာလူးနဲ့စင်ကောင်းပဲနေပါပဲလာလာလာပြေးလာပြေးလာလုံးမဖြစ်ပါရဲ့3006လေးတဲ့မင်္ဂလာပါရှင်ဟုတ်ကဲ့ပါငါရမင်္ဂလာပါဒီနေ့ကတော့ဒီရှယ်ဟင်းကဒီဟင်းတွေဖြစ်မှာနော်ဒါငပိကဲငပိအလိမ်ပါကြက်ပဇွန်ကြက်ကလည်းထည့်ပြီရယ်ဘုရားကပဇွန်ကြောက်တယ်အမွေတဲ့လူရောကပြုံးပြီးပြည့်တယ်ဟဲ့အာအဲ့ပဇွန်ပွားလာရှင်စနေရမင်္ဂလာညချမ်းပါရှင်စီစီဝင်းလေးလည်းပါတယ်သူချက်တဲ့နေရာမှာမကြီးသေးလေးလည်းပါတယ်စားလို့အရင်ချင်းချင်းလေးနဲ့နေစားတာအရင်ကောင်းမှာခဲ့လာပြီစီလေးတတ်ထားပြီလားရှင်ဆန်တော့ဓာတုပါဓာတုပါဘာလို့ဓာကြီးလေးပေးမယ်နေစုချက်တယ်နော်ဟုတ်ကဲ့ပါစားဓာကြီးလေးပေးပါလာပါရှင် तू ကငန်းပြိုင်နဲ့ချက်တာမဟုတ်ဘူးဟိုမှာကဲသားကြီးနော်ဒါအဲ့တော့ခရမ်းကြီးကြီးငပိကျက်ကိုစီပြန်လေးမွေးနေတာမတူခရမ်းကြီးနီးနေမတူခရမ်းကြီးငပိကျက်နဲ့မတူသူကကဲငချောက်လာထည့်မလားတော့ငချောက်လာငချောက်အချိန်30ဦးမွေးဒါရှိသေးထည့်ပေးပါအောင်နဲ့ထည့်လိုက်ပြီးမှပြောရတော့ကြောက်ရွားရယ်ဝိုင်းချက်ချင်လိုက်တာရယ်မနီးလို့ပါမှန်တယ်မှန်တွေ့လားငချောက်လေးတွေအသားချောက်တွေအချိန်30နော်အချောက်တော့မှအချိန်30ချက်ရအောင်ကျွန်တော်နာမည်ကြမခေါ်သေးဘူးလေအခုဗမာလိုဖြစ်ဖြစ်အင်္ဂလိပ်လိုဖြစ်ဖြစ်တခုခုမှတ်လိုက်လေကိုရီးယားလိုဘယ်လိုခေါ်ရမလဲဟုတ်လားအိုပါလိုပဲခေါ်ရမှာမင်္ဂလာပါသူလေးဖျားဘူးပျော်လာဟုတ်ကဲ့ပျော်ပါရဲ့ကဲအမေကျမရေကောင်းလားတဲ့ကောင်းပါတယ်ဒီလိုပဲကောင်းလိုက်မကောင်းလိုက်ရပြီဒါလေးလောက်ထားကဲအဖွဲ့ဝင်တက်လေးနဲ့35ပါမင်္ဂလာပါဦးမုန်းနဲ့ဖွဲ့သားများရေငါချောက်ကိုပြောအောင်ချက်မယ်တော့တားရရတယ်အင်းချက်တတ်တာအားရကြလိုက်တာတဲ့မျက်မှန်မဟုတ်ပါစုရဲဟုတ်ပါရဲ့ကဲဒီဘက်ကလာပြီအဖွဲ့ဝင်တက်နဲ့536ပါမင်းတို့ပြီးချက်ရှဲဟေးဘာလို့ပြီးချက်ပေးပါမင်းတို့တော့တုံးစာတွေမရှိဘူးနော်ဟောတုံးစာတွေမရှိဘူးနည်းနည်းဒီတစ်ခုပြန်ခွဲပေးပါဦးဒီမှာကြည့်ပါဦးဟောတုံးစာတွေထည့်ဦးနည်းနည်းဒီခွဲဘူးနည်းနည်းခွဲရကိုင်းရဘူးဆယ်ဘူးတော့ဆိုရတယ်ရှိသေးလားဒါရှင်ထဲတော့လာရဲဒါရှက်ထဲပြီးသွားပြီရဲ့အကိုတို့မဲ့လာတော့ငုတ်ကြတယ်ဒီအရင်ထဲပြီးသွားပါလားရှင်ဆယ်ဘူးတော့ဆိုရပြီနော်ဟုတ်ကဲ့ပါကိုတီဟာတက်မင်္ဂလာပါရှင်ကိုထွန်းမင်္ဂလာပါဆိုရရပူလောကနေကြည့်နေပါရဲ့တိတိတမရဲ့ရပ်ပဲလားတို့ကြည့်နေရနော်ဟုတ်ကဲ့ရှင်မင်္ဂလာပါကဲဒီက920အားလုံးပဲမင်္ဂလာနော်ကဲ920အားလုံးက920တိုင်း share လိုက်ကြပါဦးဗျာကျွန်တော်တို့ page ကလေလုံးဝကိုလေဟိုဥသာလောက်ထားတယ်အချုပ်ခံတာလေဟို account ကိုပြဿနာတက်သွားတော့အနီထိွားတယ်တဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့
hak dah dua hak kan eh tu apa tu isau deh, jangan lu apa ni isau ada cima di Facebook ni ni punya dia di tanya si dia hasil, jangan lu pi udah ni ada gu udah berlalu sih, tengah cuit ada pi ni deh, tuah ayo piannya piannya mau tengah cuit ada cima, jangan lu ayo orang nuriya macam tu, tu ada jauh tu, tu share kan apa, si dia dulu ni. Oh, kudo juga lo, share bila, pukis dia ni, mampir bila, mampir kau lu share bila, no? Kungaca, bangaca leh dek. Kau ni dah, kungaca mau jual ni no, di mana tu kau ni? Hah, baca? Kau bu? Dah, kau bu ya, tu bu no, pilih ngah tu bu ber. Demi, sudah sahul ini jadi lah. Siapa yang memang no? Kau ni. Sana sana. Belum jauh lebih ayah. Belum jauh lebih ayah no? Kau lah. Kau ni. Tadi ni sana lah, siapa no? Eh, tak tadi ya bi, tadi udah siapa? Nampak siapa? Hah? Siapa? Siapa no? Macam ni le ni, macam ni. Cium cium le ni. Ah? Cium cium ya dah le ni. Cium cium le ni, mengau no? Mengau, baru jauh kan cium cium ya dah. Siapa mah? Dah siapa mah bade no? Okay. Nampu mah jauh dah siapa? Aku ni ya bade, dong. Abi le mah jauh bah sih. Abi le mah jauh kan? Jono ruah pasang jauh ni, mah dia lai bah. Kalau dia dia. Tiap le no, pasang jauh ni. Nain ye ni bah? Macam ni ni. Kau yang ni lepas. Aku main jam siapa bayar, no? Aku mana main jam, main bawa jadi ni labu beli bawa macam ni. Ini dah lihat jauh ni, apa gue mahu juga. Oh. Mana main jam labu beli mana aku? Ya bi. Tadi dah malu, ke dah lihat ini dah gue. Tadi dah malu, dah tahu logo mah. Siapa di de? Nenek, apa? Ali. Siapa mula? Siapa yang dia tu telau? Ini adalah minglawan yang mali. Kecil, macam ni no. Goi, macam ni leh. Siapa bayar leh jadi demai? Siapa leh siapa bayar leh jadi nyai demai no? Kau lupa minglawan umur leh. Aku minglawan aku no. Mana leh yang ni bayar leh? Ha? Tua leh. Tua ni tu siapa? Ayo, no, saya nak lain sahaja nak leh nudi ada dah dah. Aku amatal usam dia leh. Hebat. Hebat. Tapi cakap leh, aku ngah. Shalom ayah. Lo mau shala, shalom ayah. Bahari belum lo ayah lembu, adik kau. Pom lembu di, pom lembu pom saya biar bayi bayi ni biar di belumnya sunsa thai ling di bayi tu biar biar kau biar kau biar. Ya buat ayah, ada jamu. Cina ni tu kubelang sih, kau ni ajar lah. Siapa ni dia? Siapa dia kau ni? Tanah itu lo di siapa ni bah? No, ada lah mah dulu ada, oh di lo di. Jisu tu dia yang jibi siapa dia dah semua face lo biar tu ati wala mah kucing lo face ku tengah cuka lah. Baru tu semua. Kau awal ni tu base wah, tu base kau jalan wah, mesti ada yang jual tu itu wah. Kau awi sahul ada ni apa wah? Nampi robot ada ni tu wah, luar lah. Ah jalan wah biar tahu lah, biar jual lah tu wah. Tahu sahul ni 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 jalan wah, luar wah mesti yang biar ni deh. Luar ni deh mesti aku no. Kau jangan lu semua base kita jangan lu siapa wah tu no. Kami sekarang mesti ni dekat baik. Ah kau lah, wah di sini kau dia ngah cakap ni ada. Kau ni aku tu ni ngah yang minggu apa no? Iba kan ni ngah cakap, hanya ni dia ni luar siapa? Ini mah bau no, dah lihat. Tapi tadi uji susu ni. Sibian ni siapa no? Sibian ni no. Amerani yang mingla bahasa. Amerani mebau dah lah ya. Abu, nama dia si. Kalau dah siapa lagi babi, ya jadi nama eh sesenasi mingla bah. Kau ni asyik sana kau ya mingla bahasa. Kau mion mingla bah no? Terus kau awal, apa nama lu? Siapa siapa? Hah? Dah ramai ni ada juga no? Apa nama lu tu? No? Nenek ribe. Kalau ada, nenek ribe. Acara ni berdua, betul tak? Ini di cawang ni. Cawang ni berdua, no? Oh, ni mah jiri ni ni bang, ya cawang. Jiri ni ni bang, ya? Tuh dah lah, betul lah. Tuh dah lah. Saya lor ni bang umur ye de. Okay. Kau ni yang taruh bahsen? Kau itu apa ni? Ni dia kau mau naik no? Uah, jadi lain lain naik ni, beliau ni bang ya? Ni macam ni nak mana? Lain macam ni je, buat. Hala. Ada. Buat cipta, pel cipta. Kau tu ni lo, ini dah macam tuan lain lain guru juga. Ah, lain kan, nanti dah macam tuan mana yang dia ulah hot deh sih. Ukur ni lo biar lu ya, tapi kamu mau aye. Tanya naik kamu mau aye, tanya berpikir naik kamu mau aye, mana naik ni dua, dia dua biar wesi.
对的啦，龙华多啦。出来以后吧，也行。给你的名啊，他名。我安装充啊，打住吧，我把干药都买过了。不是的。哎，后院楼梯的，我把干药的，真的，也是干那嘛真的嘛。多见了几路面的，也是干那真的多。现在路上不买两个皮鞋，再接来今年白下来比我摸的好给吧。你不干的，奶奶没那位，五十年的了，二十年的楼卡吧耶。车不用了，比我车也多，你车也多多，那样老能富家大路吧。给楼梯的。都把这里都。把这里的设备设备，我们现在这些亚米达树，这东亚东亚古里吧，明白吧？啊？当来听，明白吧？我现在阿婆打阿龙，阿卡昆丁，老外在那帮我去买耶的。干净啦。他们都要买耶。干净，那边土。你买的土，你买的加嘛加吧，套套土呀。好，哎，套土。我也是，我们 review 表概念 ，review 还设备更高的呀的。听啦。你妈啥几面了哦？养几面的？你妈啥搞的了？原来叠加宝贝，叠加宝搞什么？你等那些人来吧。OK。你看到吗？俺奶奶那边，俺你过地呗？什么？俺奶奶也没来。美女啊，买吧，哎，好给吧，先。好呗，好呗。阿弟，东家东东过节吧，也别什么煮的吧，随便啥吧，打住吧，好给吧，行。对，我阿弟也有哩，这个我这种叫得臭味，阿姨也表我。有那多的路呗，喏，路阿别的也也买呗，阿娘一把也买。过年路呗，家里路呗，对吧嘛？阿现在屋里边路也有来洗吧哎，还有阿路。白豆的龙马就在咱们边上的吧，去到去家里娃娃里那么没，没呢，不管你家没呢，啥子也得，调查一下也得查吧。你说来呢？就那明喇叭，明喇叭先，到一级的明喇叭。不过爸妈没留着呢。我唱过了，就看见你的那钱些呗的，感谢你留着了。你看看你这动作太来吧，喂。阿里有十万的，现在有带来人个超过。我也比人家一点买万那八六八。阿里个超过的，别越越话嘛得啦。几万嘛交路，阿里个阿里有新的有说收税的路，这种叫太来的。阿你来批多阿没？阿里有阿的，阿里这种叫的我别改别的，这种叫阿的标阿没喏？阿你来要阿。第二波也别钱啥了嘞？你可能拿有啥吧？哎，拉狗呢？刚话没啦？我刚拉的。没有的啦。假如现在第二波是包没？对啦，姑娜，现在也没洗头，对啦。我也没几包。单单一样明了吧，先，到这天来打住吧。我这里都有不讲买呀，好个，都买耶。这下子要摸下掉，我都买耶。我操，那边没有啊，吃点乌木公鱼吧耶的。我家边那边。第二嘛，他家的老太太奶奶可了喏，他家家怎么不包出爷爷一亩？家里没来着，那差不多离了离些的。好的，住在丹田里的都要不亲奶的，好吧？哎，好的，跟着你的，没了，他家表应该都可以压一挂，我把卡收进啦。你看你呀，看那色差。看你呀，看那色差。做个南疆的，你也行呢。啊？你也行，做那你不也行？没事嘞，你。对。有的呀，我们都可以，先批比较。
Nih kau makan lor mesti, oh nih kau makan lor macam lor mesti, uye cakap dia lebih abis ni kaca, deh. Nih saya dah ada bawa dia pergi cipai, deh, okay ba? Okay, jadi. Tapi tau kah, deh kalai tau dah sabu deh, deh kau mai deh. Tu kalai tau tu lebih tau mah, no? Seni mau lagi tu mili. Nanti nanti bis main doai boleh, okay. Aku di lepas kah pertama aku kah nol, fok aku long tung lom yau kim ya, di lom ni ya dia, ay di lom ni leh biar dia, so lepas dia kah hubat yang pila, hubat yang pila so, tapi ni tapi semua apa? Jadi macam orang cakap dong dua, orang cakap apa? Jadi nak pila dia apa? Yang macam tu tanya dia, minum mana dia, macam minum ngah sahji ni so ni dia. Long fok tung lom ni, u fok tak fok ni ya dia, no, ay jangan mulu ba. Mereka di sini kau malah dek, kau dah uyu dek. Kau bau. Ada pesa udah kau bun, no? Kau mau dah lebih. Oh, pesa dah, pesa dah lebih. Sungai boleh hubai ya? Hai, miso lah, miso lah, mian miso lah. Miso meh. Pesa dah le. Tahu ke, tahu ke? Mian mian mah dah tu bun, no? Abi lain macam aku ye, tapi walau macam tu, kau mana dia jauh fang mana luban, no? Teh teh teh, teh teh teh. Macam ini ni, oh oh. Dah ibu lo, miso lah miso lah. Benda dah teh ni, benda dah teh, teh bah. Ini uang sang dia jadi, okay bah. มันสบายดีไหมไม่ได้สูดแต่ยาเราจะใช้ใครดีบ้างล่ะแล้วเราอยากหนีไปไหนอุโมงค์ยี่เด็ดโอเคป่ะเจ๊แม่เจ๊มีแต่ไม่มาเล่าบ่เลยไม่สบายไม่สบายอันนี้ไปเดี๋ยวไว้กันก้าวไว้ไว้กันก็ส่งมาเมื่อไหร่บ้างเนาะถ้าเช็คไปไหมเดี๋ยวโอเคป่ะเช่นเราอาไปเดี๋ยวถ้าเช็คไปป่ะ งานยังไม่เสร็จเนี่ยวันนี้มาตัดดูบ้างจะดูทำไมเนาะไปจ้างได้บ้างเลยเนี่ยยังไม่รู้ว่าไอ้เส้นนู้นเนี่ยมาเสียเสร็จจ้างได้ก็ช่างได้ก็ดูดีอ่ะใช่ไหมซาเดนินดาอันนี้ส่วนลูกเชนเนาะทั้งช่างงานเสร็จใช่ไหมเช่นทีนี้จะช่วยจ้างเลยอย่าส่งกันสิ่งตัวแต่งงานจะทำเลยงานใช่ปะจ้างได้ก็มันน่ะต้องได้ก็ในสามวิวจ้างได้ก็อยากกูฟังไปบ้างเลยแต่ส่วนจ้างเราไม่มาเข้าบ้าง Mui dah. Cuma ini kau sayang, ni aku keba. Oh, bagaimana ini bukan bi? Aku awak ni share lah, mabuk dia uce. Tapi umur gua. Okey. Ini awak dah lupa? Ya. Ada petang dia tembak ni libu, no? Macam ini ni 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 masalah ni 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 amunnya. Oh, bagaimana bagaimana dia ni biru ni bahagia ni kau mahu ni ni kalau suri. Dan kau kan ni apa ni bayar ni mahu ni je tu cuma ye kosong mau. Masalah tak biru. Okay. Nasi lah, tapi. Nasi lah. Ni mungkin dah tu tunggu bye, jadi cuma bye. Cheni ya le, so dah le pesa udah cuma me. Ani liu cheni ya tiba ye. Masa ni. Dah tu bye, umur ni pun dah lama cuma bye, tapi ye seni tiba ye. Pe ya masa ni. Tak sih topi. Macam soin naya tadi bahnya. Jadi tu tak mau bi. Jadi tak mau bi. Jadi tak mau bi. Jadi tak mau bi. Tak mau bi no. Tak mau bi no. Dah dah. Tiap hari cendiki mah. Tiap hari kena naik dah susah apa macam. Jadi ya Singapura tadi jangan ya, bah. Okay, bah.
ยาเทดาเทดาน้ำเทอะไรเดี๋ยวเทไม่มีเทอะไรยาบีชอบสุดาเพื่อนเนาะก็ไม่สลาเทอะไรอะไรเนี่ยมิงลานยาเชียมาเชียจะต้องจอดีตัวบีตัวเทยาบีเยอะยานี่ก็ดีจีบาบียานี่ก็ดีจีบาบีพงนายาวเลยยานี่ก็ดีจีบาบีซาเดนได้อภิเษกแต่งงานท้าช่างหาแต่ลงด้วยแต่อู่เลยส่วนดูดูจริงๆจะบลากงยาเลยที่จะมาสิ่งเดียวเขาแก่ไม่ได้เลยครับแต่เนี่ยเสียแล้วก็งไหมแต่งงานอภิเษกอยู่ในมาดูเนี่ยเรื่องจูบีเราไม่พิบัติเนาะแต่ช่วงจำได้ดีก็จะอายุยงยาจูบท่าได้เลยใช่ไหมส่วนยาลีเราตีชาลีเป็นหนีไปบ้างไหมใช่เก้ยนี่ยังกูไหนโทรบินเนาะเลยช่วงเช้าหนาวจ่ายเออดีเชนแล้วก็เราปงมาไลฟ์ให้นี่จ่ายเชนนี่แบบเว้ยเราดีเนี่ยในโซบี้ยังกูเจอเลยใหญ่เดี๋ยวกันก็ชอบกันเลยเชฟพี่นี่บินเนาะสี่ลีบยันนะบับบี้你看人家里面个厂内的木鸟了，那那边里个欧沙地个系列呢？欧沙边啊？系列里呢？那那个币呢？那币里嘛，现在就弄个来十八个。对。我把个白的过来，也带迷你吧，喏。啥币这币？六万六万大里起码是六万。币的那把啦？币的那把啦？把啦，币的呢？นี่ไม่ถ่าลงว่าติดเลยตับไรยาตับไรยาผมว่าจะมาอีกมาเกาหลีได้เซ็งในตะลุเบ้เด็กโอเคเกามาเลยเปล่าเจ้าโน่ติดมาโอ้ละเชฟเอ๋ยยาวหน่ายโอเคป่ะได้พี่มาพูดไม่ลงว่าเชฟโน่ด่าแกติดตัวไหมล่ะก็ยังมีอย่างเลยเดี๋ยวพยานนี้กูลงว่าเชฟโน่แกดาวขัดอ่ะสโลงเนี่ยสลาไอ้สโลงเนี่ยค่ะเนาะจะเราไลค์ใช่ไหมแต่ยังในจีนเนี่ยแบบแต่ยังแต่ยังลูกง่ายนะเดี๋ยววันต่อไปเดี๋ยวมาดีเยอะๆโอเคป่ะเช่นแต่ตรงไหนเดี๋ยวมาเยอะที่ร้านเบียร์เยอะกองลงเลยเก้ปีเป็ดต้องเรียกแถวอ่ะบอลเนี่ยอันนี้เลยไลค์เทมันเนาะมาจีนเนี่ยลีเนี่ยจุดอะพยายามตัดคะแนนด้วยมาบ้างยาบีถ้ารู้ภาษาเนี่ยยังรักษาวันเด็กเต็มวันเด็กไปมิงลาภาษาอาเทมีอาเทมีเยี่ยมดีอาเทมีโอเคป่ะก็มาได้ดีถ้ารู้ปีไรเนี่ยปีเฉยป่ะยืนในที่รู้ส่วนยังไม่มันได้ยาวเลยมันได้แบบอู้โลกอายุพร้อมขัดดีเห็นไหมเนาะเก๋ทำมาหนึ่งทำมาแล้วหนึ่งเนี่ยท้าวทำมาดีสมีท้าวมันได้ค่อยยาสมีเยอะมาจีเฮ้มาจีว่าได้ลีกว่าละทำมาเจนดีเลยสมีมาจีเนาะสมีเฮ้ไม่หนีละไม่หนีละเราค่อยเท่าละจะคว้าดีไลท์เถอะอภิเษกจะคว้าดีไลท์เถอะอภิเษกจะคว้าดีไลท์เถอะคว้าดูละขนาดไหนกันละนี่ดีเลยดีเลยแค่ดูเตี้ยวได้เท่าไหร่ไหมเตี้ยวแล้วเจ้าหน้าดูเลยไลน์เนี่ยนะเจ้าหน้าดูเลยอ่ะดีดีมาไลน์เนี่ยเอ็มมาเนี่ยมั้งล่ะเนี่ยวิดีโอไลน์ด่าเท่าไหร่เนาะดีมาดีไลน์เอ็มมาเป็นยังไงไลฟ์นี้อุ้ยนี่ยังมีเอาจริงอีกไปเดี๋ยวแฟนก็การจริงอีกอ่ะบ้าเดี๋ยวจะจะมาอีกเช่นเอ้กูเอ้กูว่าตาดูขอบายเดี๋ยวจะจะมาอีกเช่นเนี่ยโอ้ยพอแต่เช้าจะมาเบียร์กูมาพิจารณาจูรีเดี๋ยวปูพิจารณาปูไหนมาสิเดี๋ยวพิจารณาเบียร์มาสิ
โอเคป่ะกูซีนั่นนี่อัปวาเลยညှက်แท้มาเนาะกูซีนั่นนี่ညှက်แท้มาถ้าเสียเราตะบ้านี่เป้ตกนี่พ้องกินโลโหลပြောด่าจาบีกูอ่ะไม่รู้เป็นไหนน่ะเสียเราบ้าเป้ตกนี่พ้องกินแหละเด้กูปิซี้เลบ้าถ่ากาดิบ้าพ้องพ้องนี้เนี่ยชอบขึ้นชื่อบาเลยไอ้หลูจ้าတော့เป้ตกนี่พ้องกินน่ะได้ยาบีโอเป้ตกพ่อมาละกายอยู่บ้องขัดทาบีเนาะสุเยได้ซาพัดได้เฉยมาเด้ဟုတ်တယ်ပါမ300တော့ကျွန်တော်อ่ะဆက်ပြီးနောက်ကြသွားပြီးရဟုတ်ကဲ့ရှင်ထဲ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 ဦးရပြီဟဲ့ရပြီလောက်တယ်ငါတို့သိတယ်ဒီလိုလောက်တယ်ဟိုဘက်ကန်းရောက်ပြီလာဦးမို့တဲ့အားဒါရောက်ပါပြီဒါအိန္ဒိယနယ်ဆက်ရောက်ပါခင်းကမြစ်ရောက်ပါဟမ်သမီးနေဒီပဲရွှေ့လိုက်တော့ဒီအောင်အားလုံးမင်္ဂလာပါတဲ့ကိုသိညပါအေးချမ်းကြပါစေတဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်ရခင်ဦးမနဲ့ဖွဲ့မင်္ဂလာပါရှမ်းမြောက်ကနေအမြဲအားပေးနေပါတယ်တာကျူပါတဲ့ကမလချောမင်္ဂလာညချမ်းပါရှင်တဲ့ဦးမနဲ့ဖွဲ့တာရှမ်းမြောက်လာခြင်းနဲ့ပါစေတဲ့ဒီတစ်ခါတော့ live မိတော့ဝမ်းသာပါတဲ့ကျွန်တော်ကခင်နိုင်လို့ကလောလေးမှာတော့နေခြင်းသေးတယ်လေအသက်ကြီးတာဘဲတုတ်ကတော့ share ပဲဟုတ်ပါရဲ့ဒီဘဲတုတ်ကထွင်တုတ်တာလीမတူဟိုလိုသူတို့တုတ်တို့ဘဲတုတ်ကိုလေတုတ်မယ်ဆိုရင်ဘဲကြီးဟိရေတုတ်တော့အဲ့ဒါမနေ့တိုင်းကောင်းကောင်းမခံနိုင်ဘူးဒါတော့လုံးဝခံတယ်ကိုရထွင်ပြီးတော့လောက်လိုက်တာဒါအမကြီးအနှစ်လေးခင်နိုင်နေတယ်လည်းမခံဘူးဘဲရင်နေလည်းမခံဘူးဒါတော့ကွက်တည်ရဆရာတော့အလိုရှိတာတိုက်တိုက်ဆိုင်ဆိုင်ပါဝင်လူခွင့်ရတာပီတိဖြစ်ရပါရဲ့တဲ့ဟုတ်ကဲ့အမဲတွေကတော့ပဲပါစင်ကောင်းပဲပါရှင်စင်ကောင်းပဲလေးနည်းနည်းညိုလာခင်ဗျပဲပဲတုတ်ထဲမှာပါရဲ့ပဲလေးပေါ့နော်ဒါကကျွန်တော်တို့ကတန်ကျိုးအိုးနဲ့တန်ကျိုးအိုးနဲ့ပြုတ်တာမလို့ညိုွားတာဒီနေ့ကချင်းပြီးမတုံးလိုက်ဘူးနော်တပွဲပို့လိုက်ပါရဲ့အချင်းပို့ထက်စမူစာပါထည့်စားပါမယ်တဲ့ပဲတုတ်အော်ရာတက်နေပါပြီဟာရှင်စမူစာတော့မကြော်ပြစေနဲ့မစမူသားသမိုင်းရှိတဲ့လူတွေသိတယ်ဦးညံလင်းတို့ပြောလို့မရဘူးဒါပို့ထက် तू ကနည်းနည်းမရနည်းနည်းမရနေလို့အရင်ပို့ထက်တော့ဟုတ်ဟုတ်ကဲ့အဲနည်းမထင်တယ်ကလိုက်ထက်လိုက်အကုန်ထက်လိုက်ပုံထက်လိုက်လာနေရပြီနော်ဟမ်လာနေရပြီမင်္ဂလာပါဦးမုန်းနဲ့ဖွဲတယ်မင်္ဂလာပါနော်တောင်ကြီးပိုးတယ်လားမြေနော်ဒါတို့ပါနာမည်ကမှားသွားရတယ်တောင်မှတ်ပါရပြီမကြီးကြီးအနှံ့အနှံ့လေးကတော့မွင်းနေ哦ငါတို့ကြံသေးတယ်ငပိအလိမ်မှာငပိအလိမ်မှာချက်လေးတယ်ကျိုးစရာလေးနဲ့ငပိအလိမ်မှာချက်ညီမရငပိအလိမ်မှာချက်လေးသမီးကပြေးလိုက်ပါချက်လေးလားတယောက်လားပြေးပါချင်းနဲ့ကိုခိုင်တို့လာဖို့ဖိတ်ခေါ်ပါရဲ့ရှင်နဲ့ကိုခိုင်နဲ့ကောင်းလိုက်တာဟာလည်းနော်ရှမ်းပြည်ကနေလို့ကောင်းတယ်ကြိုက်တယ်ကျွန်တော်ကကိုခိုင်မာလေးအရွက်ဆုံတုံလေးလေးကိုခိုင်ဈေးရှိမှာပြီးမှထဲတော့ကိုခိုင်ဈေးရှိမှာမျှပြီးတော့ဥဒထဲလေးအရွက်ဆုံးတုတ်လေးစားလာကောင်းလာလေဘာဘာမှမမီးကိုစင်နံဖဲ့ပူကောင်းနဲ့ထဲ့ပါရဲ့ဒီမှာလေထဲ့နေပါပြီကိုစင်နံလေးကလည်းနည်းနည်းတဲသေးလေးညှက်ဖို့လုံးနေလို့ဒီရဲတစ်ခါရဲ့မထဲ့ရသေးဘူးနော်တော့အကိုကြီးညင်ပြီးလိုက်တော့မင်းသမီးခိုးမတွေ့ရညွှင်လာပါညီမရေတဲ့ဒီကပေါင်းနေလည်းပြာဘူးဟိုသူလည်းတအားပင်ပန်းနေကျွန်တော်တို့လုပ်ငန်းတစ်ခုကိုစပြီးတော့အများကြီးမျောလင်းခဲ့တယ်အနှစ်20လောက်ပေါ့ตอนนี้จ้ะเราเปลี่ยนถั่วมั้ยสู่ได้หาโหเปลี่ยนถั่วနိုင်ในอนิทาหมู่ยောက်ออกจ้ะเราก็อําหนายပြောတာโหอําหนายပြောတာเปลี่ยนถั่วได้เนี่ยมากูดิลุกขึ้นเองเนี่ยไม่ฉ่องတော့กูยังจัดตัวบาลุเลยสู่แล้วดีโอซะโมซาไนท์ดูสิ่งนี้ก็ดุเนี่ยดีปอล่ะเยชวยเนี่ยมาตัวเราดิงวยดิต้องล่ะดิต้องพี่รองวยดิโหตัวซะแบบ925ဆိုပြီးလှုပ်လာပြီးဗမာပြည်မှာလှုပ်925ဆိုလှုပ်ပြီးရွှေတွေစိန်ပြီးတော့နေတွေကိုမှတလက်ကင်တွေပွဲစားတွေနဲ့တလက်ကင်ရောင်းတာတွေအရှမ်းများတယ်အဲ့ဒါကြီးဈေးကွက်ကြီးอ่ะ online ပေါ်မှာ
โอ้ว่าสิ่งเนี่ยจำไม่ได้ยาวเวรีรูปารุครูไล่ชาที่ไหนมูซานายเซย์มูซานายเซย์ตัวมวยดีเนี่ยดีโอ้ดิ่งเลี้ยงเลยตัวไอ้ตัวสีเกล้สิ่งสียาวเนี่ยดูว่าน่ารักวะเนาะกูหาเบียร์ยัดเอาเลยอุโมชินเนี่ยปุ๊บไปบ้านเนี่ยไม่รู้บ้านเนี่ยจะจะแค่ไหนปุ๊บกูหาสีชิมาดิบ้านเนี่ยยังก็มาจานจานดีเด้啊哎对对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 เป็นเนี่ยอะไรเนี่ยงานนี่แค่ไหนเนี่ยว่ะแม่แม่หัวจ่อเว้ยรู้แต่ว่าที่ตัวเบลล์ว่าที่ไอ้หนามจ้าลูกโอ้กระไรไอ้หนามแล้วเป็นมันนี่มีอะไรลูกเดี๋ยวนี่ก็จ่อเว้ยฮะยาแล้วนี่พงศ์ใส่มีเนี่ยยาตาจ่อเว้ยเนาะจ่อเว้ยเนี่ยยาตาพี่นี่ลูกชิ้นนี้เนี่ยตาเลยพี่จ่อพี่ยี่มันนี่เด็กสุยาพี่นี่เด็กสุยาจ้าพี่ตาเล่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 พี่อาหมาเชื่อไหมอ่ะรู้ว่าไหนดอกเราด่าเนาะปีที่อยู่จุยแล้วปีที่อยู่จุยแล้วเนาะถ้าพี่จะลีเนี่ยไปตรงนี้อืมอุ้งเส้นเนี่ยอยู่เส้นตาดูแบบเช่นเนี่ยดูเช่นเนี่ยเจ้ามาเช่นตาจะแบบอุ้งมือเนี่ยพอไปเอาหน้าเลยคนนายองค์เชิดกันมึงลาบะเดียร์มึงลาบะแต่คู่กูยังมาบ้างกูดูอยู่เช่นดูแบบเช่นตัวกาดีปูเบียตรงไหนล่ะเช่นเนี่ยอ๋อตรงเนี่ยตรงเนี่ยเช่นตัวกาดีปูเนี่ยดูเช่นไปเลยไหมเข้าเดี๋ยวเข้าเดี๋ยวเอาบาชีเดี๋ยวอ่ะพ่อมาอันนี้ก็จะยัยเลยอันนี้ยัยอันนี้ก็จะอยู่เลยแต่มีเนี้ยมาเข้าหน้าดูบ้างเอาหาเลยแต่ไม่ได้อัพเองเลยนะเออตะคู่เลยมาบาสุยชิ้นซอกาดิขี้หนูดิชําเนเนแม่ๆต้องไม่ตาเรามาอย่างโอเคป่ะเลยอ่ะเจ๊ดูไฮอู้โมยตาดิซั่วบายอืมเลยไปอ่ะตะคู่เลยมาแล้วเป้ตรงกะโชว์ดิซ่าจม่าปี้บิซาเนี่ยนะพี่เจนเนี่ยนะช่างเนี่ยอู้โมยจำใหม่เลยตะคู่ใส่เนี่ยมันมีอยู่เลยยะไข่มาดูตึกขวาป่วยไอ้ช่องไอ้ว่าส่งดอกกูเอออุโบนี่มาอดูมาปาวินขึ้นไปเอ๊ะแหละตะคบุ่นตะคบุ่นดอกตะคบุ่นดอกบ้ามาหมดดิพี่อานี่อยู่ดิก้องลงอาจิดิซ้าสิจินดิซุนนี่ซะจังอ่ะจิดิโดดิโดดิซ้าสิจินดิตรุดิมีสิแฮ่ดิหาดิบะหลอกกองเลยซอจิเตงาละเฉ็ดกูมาซ้านเฉ็ดไล่ดาป่วนเฉ็ดดาอะมันไล่บ่อดาชินซอก้าเจบะไหนซอละเมอุโมชินเนเออจุ๊ยจุ๊ยจันเจ้าไอ้จีตะลงหลอกสู่ยาบะจันเจ้าไอ้จีดิตะลงหลอกสู่ยาอ่ะล่ะอกโลงเนี่ยหิ้งโจ่เฉยมา तू อ่ะ तू ทาบีจันนาดิแท้เฉยอ่ะเหรอไม่ต้องกลับล่ะเนาะยี้ค่ายิฟัดช่องดิพรีเซนเตอร์มัมมาสู่ก้องดิโลดิมีเปียบ่าวไม่ไล่เลยไม่ยอมยี้จีล่ะแต่ฟัดช่องจีดิจ้ะนี้ไปนานๆทีเนี่ยไอ้เป็ดอ่ะดิอู้กูนี่กูไม่ได้เปลี่ยนเพชรโหอืมจะเปลี่ยนเพชรจะเปลี่ยนมาเอาล่ะกระปี้ตะคู่เนี่ยเนี่ยชั้นๆดอกกระปี้ตะป่าวชั้นๆดอกไอ้เหล่มมาเจ๊เนี่ยซ้าเลยอ่ะจะเปลี่ยนเพชรดิมากระปี้ตะคู่เนี่ยเนี่ยชั้นๆดอกอะไรตะกวานนี่ทีกระปี้เหล่มมาเจ๊ก็ไม่ดูเราทวินชัดท่าล่ะชั้นๆดอกมันก็ยောက်เลยอ่ะหมายเว้ยหน้าป่วนว่ะบ่ไม่เกี่ยวไม่เกี่ยวกระปี้จะไม่ซ่าดิซ่าเลยหายเงี้ยๆไปเล่าซาวัดตรงกระปี้เลยมาจะชั้นๆดอกแฮ่ลาอุ้งโหเนี่ยกระปี้เนี่ยกระชอกดิซ่าอ่ะแต่ตัวมันโตล่ะရှင်เนี่ยตัวเนาะเนเน่เว้ยได้ๆผมมาหลุวจ่อจ้วยดิลูกขอจ้วยเนี่ยตัดยีเนี่ยดิซ่าตะแม่กูไม่ซ่าไม่มากระปี้เนี่ยตลอดซ่าก้าวเนี่ยเนี่ยตลอดก้าวยอมเชื่อเว้ยแล้วดิดิดิฮะแค่ถึงยောက်ได้ซ่าจีได้กระปี้ตะบอกชั้นๆดอกเนาะเนี่ยๆซ่าดิเดี๋ยวมุดอะไรนี่ลูกพอใช่มั้ยอ๋อเนาะ
တော်တော်ကောင်းနော်ငါတို့အဲ့ဒါတခုနဲ့စားလို့ရနော်ငါတို့စင်းရဲသားရင်းနဲ့ဒါတခုဆိုရင်ဖြစ်ပြီးပြီဟာဒါမျိုးတော့တော်သေးပြီပြီဒါနဲ့ဆိုပြီးပြီလုံးဝနေချင်းစောကားဒီအလုံးစိမ့်လိုက်ရပြီရှင်နဲ့ဦးမိုးပြောတာချင်းစောကားဒီအချောက်ထင်တယ်တဲ့အချောက်ချောက်အမလေးကိုလိုဒီအပေါက်ကချောင်းအောင်လာတယ်။အရင်နေနေတော့မြည်မယ်။လက်လက်ကြီးရ။ချက်ချော်လေးကောင်း။ဓမ္မပေါင်းချက်ကရှင်းတော့။တော့ဟာ။သဘောတွေကြ။ပြည်တော်လေးကလည်းကြည့်မယ်။အငမ်းပြားကြီးတို့တကယ်တကယ်ဖက်သားတော့မစား။အဲ့ဒါသားမစားဖြစ်တယ်။ငါပြားကြီးတို့နဲ့ဓမ္မပေါက်နဲ့ပြီးသွား။ဒါမလို့ဘူး။မလို့ဘူးကိုကြီးတော်တော်ကောင်း။ဟုတ်ကျွန်တော်ရောင်းစားလို့ရပြီနော်။ဟိုလုံးဝလေးဘူးထဲမှာတော့ညာစီလုံးဝမကြ။ဓမ္မောင်ကြီးပါစိုင်နန်းတော့လိုက်။ဘယ်တော့ကလည်းရမ်းကောင်းပါလေ။ဟမ်ရှင်းရှင်းလေးသာကောင်းနော်ကိုကြီးကဘူးထဲမှာစီတဲ့ဆက်မကြတကယ်ရှင်းရှင်းရှင်းတော့အဲငါသုံးပုံတည်းကြသုံးပုံနှစ်ပုံရှိပြီဟာလေဘာပြင်တိုင်ပါအဲအသိလေးနေအော်ဦးမန္တန်ပေါ့လေမျက်တဏ္ဍာဆန်နေတိုင်းမှာစားပြီးခရီးထွက်တာမိုက်တယ်ဟုတ်လားဟုတ်တယ်အော်မျက်တဏ္ဍာကီလိုဘူးမှာတွေ့တယ်လေဆရာလေးတွေအဖေကြောင့်ဟုတ်လားဘူးစားကြတိဒါအူဆိုင်ကိုကြတိဒါဟုတ်တယ်ကြတိဆရာလေးတွေဆရာမှာသွားတွေ့တယ်ဆရာလေးတွေမျက်နှာလေးတွေ့လို့ဟဲ့ဆရာလေးဘာလုပ်ဆက်တာဘာလုပ်ဆက်တာကိုဆရာလေးတွေ့ကိုနဲ့တည်တဲ့ဆရာလေးတွေကများလို့သူကကြတိဒါဒီဩတိပြီလို့တော့တော့တော့ဘုံကသွားကြတယ်ကမောက်ဝါဒီရယ်ငါလည်းသွားကြတယ်ပဲဟမ်ကမောက်ဝါဒီရယ်လည်းသွားကြတယ်ကိုရကားစီရနေပြီးတော့လေဟိုကိုကားနဲ့ကိုသွားတာတော်တော်တက်တာရှုပ်ဆိုရောက်သွားတယ်ကိုနင်းနေလို့နင်းသွားလို့ရကိုအများနဲ့အဓိကသူတို့မောင်းတာဘယ်ကိုကလေဟိုလိုင်ဆဲမှာပဲအားနာကိုပြောလိုက်တယ်သူကဟိုအပြည့်အမလေးဒရိုင်ဘာကိုပေးမောင်းတော့ဘေးနာစပယ်ယောက်ပေါ့တော့ကိုကကိုပါအိတ်လို့မရတော့သူကြည့်ပြေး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 တဲ့ကိုကကိုဆလာတော့လေသူတို့ကမမောင်းလို့မောင်းတယ်အော်ဘယ်ဆရာလည်းမလုပ်ရဘူးလူတွေမြန်မြန်မန္တလေးတော့ကိုယ့်ကိုစော်ချလာတာဝေါ်ဆိုမကြောက်ဘူးကိုကဘယ်လိုရမလဲအခုအခလေးတွေလည်းပါတော့ကိုငဲ့ရတာပေါ့ကိုကိုသားတူတွေကောင်းမှာပုံပါနာလေသူတော့တိုင်းမင်းနဲ့မောင်းတော့ကောင်းလိုက်တာကိုအမှန်တမ်းပြောတာဒါတော့တော်တော်ကောင်းတယ်မပြီးလိုက်ပါတော့ကောင်းမပြီးသေးပါညာကောင်းမွေးအောင်လို့ကျွန်တော်ကမပြီးတပေါက်ရှန်းရှန်းတောက်ညာညာဟုတ်တယ်မနီကိုကိုသေးတာမနီမောင်းဒီမှာကိုကြည့်ညာညာဒါအညာသာမဟုတ်ဘူးဒါညာသာဒါထွေချက်ထားတာညာသာမဟုတ်လည်းစားမလားအဓိကမြည်ရဖို့ရေးအိမ်မှာပြန်ချက်စားလိုက်ဒီတောက်ချောက်ချက်တွေးလိုက်ညာလို့ရချက်ပါလို့ရနေတာနော်ကောင်းတယ်နော်လို့ရနေတာဆက်ချက်တော့တကယ်တကယ်ကောင်းပြောတာအဲ့ငါပြီးချက်နာမည်ပေးရမယ်ဆက်ချက်တော့တကယ်ကောင်းလားတွေ့ရတယ်ကြီးကြီးရတာလေနော်အရှင်လေးရောအဆက်လေးရောတကယ်ဆန်းဆန်းတော့ဒီချက်ကိုငါတို့မကြီးကြီးခဲ့တာတကယ်စားကောက်နေတာဟိုကဒီကြီးကြီးရတယ်ကျမကြီးရတာဟွန်းဘယ်ဆက်ခုမှမီးရအချောင်းကတန်ငယ်ဒီဆက်တော့ဒီမျိုးပဲလိုက်တော့ဆက်ပြီးစားလို့ကောင်းနော်ဟာလိုက်ဦးညင်းမဲ့ဒီဘက်တောက်လေးမှလေငချောက်အနစ်ကလည်းလေဘုကချောက်ကိုလေနေကင်းများတိတ်နေမှာမြည်တော့ဟာဒီကထားရတာပြုမှာဒါတို့ငချောက်ကရတာဟုတ်ပြီထားခံလားထားရခံဒီလိုငချောက်မျိုးอ่ะကိုကျွတ်မြော်ခီးတွေပိုင်ထွက်ထဲ့သွားလာပြီးတော့ကျင်းကြီးကလိတ်နေတော့ဟိုရေကောင်ထောက်တယ်တော့စရာမလိုတော့嗯你看我俩硬啊。哎到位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 。你要弄油鸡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 。နောက်နဲ့ဝါမိုင်းနဲ့တရားစကားဝင်မှာအဲ့လိုတော့အသက်ရှင်ပြီးကြနောက်နဲ့ဝါမိုင်းနဲ့တွေ့မယ်ဒီကထာနဲ့နောက်နဲ့ကောင်းတာစက်စားဘာမင်းကောင်းအလူချင်းကဘာတိ30လားမင်းလားဟုတ်ပါဦး30 30ဟုတ်ဒီမှာဒီမှာလေးလာပြီးလိုက်ပါကျန်တာတွေကဖူးပေါက်လူရှင်နေနဲ့တွားနော်
ဘလောက်တော့ဖြစ်သွားလဲလူရှင်ဘာကရော့ကရော့ကျလာပြီ15ဒီဖြစ်သွားဘယ်နှပြန်အောင်ခုပေါ့လူရှင်ဒီနေ့မှာလို့ချက်ပါမယ်လို့ပြောတာဒီနေ့ရောဒီနေ့ထက်တက်လာတယ်ကြည့်တာထက်တက်လာတော့ဒီနေ့ကခုပေါ့လူရှင်မတော့ပြန်အောင်ခုပေါ့လူရှင်တည့်တူပါ33 3,300 မကုန်းဒီနေ့ဒါမတ်ရယ်ဆိုတော့ခုပေါ့လူရှင်ဖြစ်သမီးရကုန်ခဲ့ပြီလိုက်အေးလေဒီနေ့ဝင်နေလို့ဒီတော့ဘယ်မှာရောပါပြီအာကွက်တီရောဝင်နေလို့တည့်ပါဒီနေ့ဝါโอ้ตะมีเล่ดิเนี่ย31ล่ะอินจิโมอินจิโมโลดิเนี่ยมาดิอินจิโมแล้วปาพี่เนาะ31อินจิโมโลอินจิโมโลดิเนี่ยปาดิถ้าดิประเสริฐนี่โปแล้วประเสริฐนี่อ่ะโค3เล่ยักก็ดิประเสริฐนี่โปนี่แหละอ่ะดิอารมณ์อ่ะมะนะเพียงกิบีละ5บาย่อเนาะละ5บาย้ายแค่ไหนงาดิ31นอกไปสู่อยู่มา600บาทงาดิ600บาทโอเคมึงมะนะเพียงเอาซีซะซ้อตัวซีซะซ้อตัวทมิ้งจ่มมั้ยพับบัดนี่แหละทมิ้งจ่มมั้ยဆက်သားကြောက်ဥစားကိုကြူမာလာပြီးစိတ်ဥမာပြီးတော့ရောက်တာတဲ့မိသွေးမိဖို့လေးနဲ့ဆက်သားကြီးဖုတ်လာနော်တန်းကြကားကြီးကုန်မိသွေးမိသွေးဆက်သားလေးဖုတ်ဆက်သားဖုတ်လေးနဲ့ကျွန်တော်ကမိသွေးစကားလေးဖက်လာဟုတ်တန်းကားကသူကအဆောင်ဖောက်လို့မှဖက်တာဆက်သားကြီးသူကမခွာတော့ခွာတော့ဆက်သားမိဖုတ်လေးနဲ့ကြိုက်မှာဆက်သားမိဖုတ်လေးနဲ့ထမင်းကြော်လေးနဲ့အချင်းလေးနဲ့အဲနေတော့ဟိုဘက်ဆက်သားမိဖုတ်တော့အလုံးရှုပ်ဆက်သားမိဖုတ်ကြတယ်အိမ်မှာအားရရမ်းကြတယ်အမင်းစီကောင်းမဆူပါဒီနေ့ဝိုင်းရတယ်ကောင်းကဒါဒီနေ့ထပ်ဖို့တာအိမ်မှာအဒီနေ့ထပ်ဖို့တာမေတ္တာပို့ဖို့လည်းတွေ့တယ်မှန်တယ်ဘလည်းပြန်တော့နှင်းနှင်းစင်းစားဆက်သားမိဖို့လေးနဲ့ငပိကြော်လေးနဲ့အချင်းကငပိကြော်ငပိကြော်လေးနဲ့အချင်းကိုမကြည်သေးချင်လေးလုပ်မယ်ဆက်သားမိဖို့လေးငပိကြော်လေးနဲ့ထမင်းကြော်လေးနဲ့ရပြီဆက်သားဘုတ်ကဈေးနဲ့ကြည့်တယ်သားလို့လည်းကောင်းတယ်အဲ့ဒါကိုအကုန်လုံးတရားလူတွေမိသွေးမိဖို့ဖို့ပြီးတော့ဝိုင်းဖုတ်လိုက်တော့နော်အဘဲကြောက်တော့ပုတ်သေးတယ်အခဲလည်းဟာဖတ်တတ်ကြဖုတ်တာဟုတ်အဘဲကအဲ့ဒါကဖုတ်မဲ့လူမောင်းွယ်ပြီးပုံနေပါရဲ့ဖြစ်နေရလေစုနဲ့ဦးမိုးနဲ့မုတ်ဆိုင်ဝင်သွားတယ်လေဒါမုတ်ဆိုင်ဝင်သွားတော့မုတ်ဆိုင်လူကြလေသူတို့သားပါနေရငချောက်ဖို့မယ်မသိပြဘယ်ဘာနဲ့နေရမလဲငါးညီနဲ့ငါးညီနဲ့ရတယ်ဆိုရင်နှစ်ယောက်သားဟုတ်တော့ဟုတ်ပါပြီပါဘာမဟုတ်ဘူးနော်အခုတခုပြောမယ်နော်ကျွန်တော်တို့တွေဒီအဆောင်ကြီးဟိုအဆောင်ကြီးတွေဒီပြင်ပြီးတော့မှဟိုမဲမဲတဲတဲတော့ကကျွန်တော်တို့တခုတော့ကနေနန်းစောနေတာခလောင်းနေတာခုဒီဆောင်ကြီးပြီးပါကျွန်တော်သိပ်မနံတော့ဘူးလားဘေးရွင့်ကုန်ဟမ်ဟိုမှာအုံးနေတာဟုတ်ဟုံးနေတာဒီမှာဒီဆောင်ကြီးတွေကလုံးဝရှက်လူရှင်เนี่ยတနေ့တရာမီတာစုပါเนาะကျေးဇူးများကြီးတနေ့တရာမီတာ350ကျော်သွားပြီခုစီးရင်အကျန်းလောက်ထားတာเนาะနေရနေတော့ကြာရင်ကျွန်တော်တို့စင်းလေးချုပ်ပြီးတော့ကျွန်တော်တို့ပြောပြပါ350ကျော်တကယ်တမ်း350ကျော်ဘာမှမရှိဘူးနော်ဒါပေမဲ့ဒီအဆောင်ကြီးကိုအကုန်လုံးတရားနဲ့နာခွင့်ပြင်းတဲ့နေရာမှာကိုကြီးကအကုန်လုံးဘောက်ချာလေးအကုန်လုံးအလုပ်သမား၄ပါးကပေးခုပေးပြီးတော့လောက်တာကိုကြီးကဦးစီးပြီးတော့ဒါဘလောက်ဒါဘလောက်ဆိုဖြတ်ပြီးအပ်လိုက်တာမဟုတ်ဘူးအဲ့ဒီတော့ဒီလောက်နဲ့ရတယ်ဆိုတာကကုန်ပစ္စည်းဝယ်ပေးတယ်တနေ့2000သမား2000 1000ဝယ်တာသမားဝရင်းသမားဘလောက်အဲ့လိုပေးလို့အဲ့ဒါဒီလောက်သက်တာလားကျွမ်းကျင်ပြီးသားဖြစ်နော်အဲ့လိုပေးလို့အဲ့လောက်သက်တာလားနော်နောက်စင်းလို့လည်းမလွယ်ဘူးကုံစင်းတုံးနဲ့မလွယ်ဘူးဟုတ်ကဲ့ဒါကျွန်တော်တို့ခုကောင်းသွားတာအများကြီးသက်တာသွားသက်တာသက်တာသက်တာသွားတယ်အညောဒီလောက်ကြီးမဟုတ်တော့ဘူးနောက်ပြီးအရန်မပူတော့ဘူးကျွန်တော်တို့တော်တော်မှတော်တော်ကောင်းသွားနော်နောက်ပြီးအဲ့ဒါအသည့်သားဆိုတော့အင်းကြီးတွေကလေအနံ့နေမစွဲသွားဘူးနင့်မို့ဆိုတော့မီးအိုးနဲ့အနေနဲ့စွဲပြီးတော့လေအနံ့ကလေအင်းရောက်တာလေညာတိုင်းရေချိုးရတယ်အရင်အဆောင်ဟောင်းတော့ရေမချိုးဘဲနေလို့မရအောင်ခုဒီမှာဆိုရင်ကျွန်တော်တို့เนาะကျမ်းမာကြီးကဟိုပြန်ဝိုင်းရင်ရေပက်လေးပါလေးတုတ်သက်လိုက်လို့ရတယ်ပေါ့เนาะဟိုကိုယ်လည်းကောင်းတယ်ဆိုရင်တော့ရေချိုးလိုက်တယ်နင့်မို့ဆိုရင်တော့တောင်းတောင်းရေပက်တုတ်ပြီးသွားလို့ရတယ်အဲ့လိုစင်နင့်မို့ဆိုတော့မရဘူးသေဖို့တာပြေတော့အမှနန်းစောပြီးတော့လူလည်းမတို့ရဲဘူးအနံ့လေးနန်းလာခုတော့တော်တော်ကောင်းသွားတယ်เนาะကိုယ်ကြီးကျဲလာတယ်ပါကိုယ်ကြီးကျဲလာတယ်ပါဟုတ်ကဲ့ကိုယ်လည်းကျဲတယ်နောက်တစ်ခုဒီလိုက်ထဲမှာပဲဩကောင်းရင်ပဲချီကျူးပြသေးကျွန်တော်ဒီဖွက်လုံးဝတင်းကတော်တော်ကောင်းသွားပါတယ်တယောက်ဖွက်နှစ်ယောက်ထွက်တိတော့ထွက်လို့ရပါတယ်ကျန်တဲ့ဟာတော့ဒီတင်းပေါ့ဝန်ထမ်းတင်းနေအားလုံးကစီလုံးရေရောရင်တော့ဆိုတော့ဟိုစကားတွေဒီစကားတွေနဲ့ဟိုဟာပြေဟိုကဘာလို့ပြောလို့ဒီလိုကဒီလိုပြောခုဘာဆိုဘာမှမရှိတော့ကောင်းလိုက်တာကောင်းလိုက်တာကျွန်တော်တကယ်တမ်းပြောတယ်ကျွန်တော်တို့ခိုင်းနာရင်ကြိုလောက်တာဒီတက်ညီတက်ညီလောက်ထားတော့အစိုးကြီးပြီးနေတယ်
จนเราลาเนี่ยเกาเชจนเราเลตาไอมาเป็นมาจนเราเลดีชีลงไหนเนี่ยกูรู้เลยดีชีลงไหนเนี่ยเออจะมีดูตาดูอารมณ์ไหมเนาะโอ้เจ้าดูเจเน่เนาะที่คลีดีอารมณ์มาดงอ่ะปูมาตัวไทยนาดีมาไทยนาไม่ชิวเนาะกงเนาะดาดาตุลูจูไทยไงนาเดียวมาเบาเนาะเขาวัดตัดยาเนาะจูไทยไงนาเดียวมาเบาๆดาดีเพื่อกะโอ้ซีโอเนี่ยความเนี่ยโอ้คลีคลีนี่เดียวกันเราจะนอนไล่เท่ามาที่ขาดีจ้าตัวเราไม่รู้ผู้ละยังไงดีด่าเนี่ยโอ้บัวโอ้เนี่ยด้วยเจ้าเรียนเนี่ยบัวโอ้อะไรยุ่งแก่มีเพี้ยนแต่งอะไรสูเลยตีมีตีเลยทีเดียวจะนอนเย็นนะพี่เอ็มเนี่ยตาดีเราจะรอจ้าวอ่ะก็ร้องคู่เมื่อกี้นี่เลยตาจ้าเลยตู้เนี่ยเนี่ยตู้ตู้อันเนี่ยตู้เนี่ยดิตาจ้าดูโอ้วันนั้นนี่พี่หนึ่งก็จ้าโอ้ดีส่งเราดีมากันนี่เนี่ยตัวนี่รับพี่เดียวด้วยเนาะโอ้สีเวสูเลยสีเวอ่ะเดี๋ยวจะได้เวปีเดียวสีปีตัวเดียวสีตัวเลือดเดียวจะได้เลือดมาให้สูปีละโอ้โหฟุบเอาเดียวปีอยู่ยาโอ้กองไรดามาดิพี่อมเนี่ยเฮียยาตาก็ตู้เลยจีดูจีเดียนักวันนักวันมาจะมีดูตาเราเลยกงน้องเนาะคือกงน้องแม่เปียวมาพี่ส่งมาทีบัวดีมิโนโอ้วันนั้นบัวนักส่งรู้ระดับมันฮะนักบัวเลยมาแต่แกพี่ส่งมาทารีอารมณ์ว่าปานมีพี่ด่ากว่าปานมีอะไรก็ไม่พี่ด่าอู้รู้เลยทีบัวอยากพูดเลยอะไรก็พี่ด่าหมดไอ้น้องจ้าจ้าพี่ด้อโอ้เคลียร์มวยพี่เลยเชียงน้ำเคลียร์เลยเนาะเด็ดแท้มวยเลยไอ้แท้จีมวยพี่เลยว่าดูมีอะไรส่งเราเนาะลองเจนเนาะจ้างตรงจ้าง้าลวามันเลยมีอะไรเนี่ยไม่เข้าใจง้าลวามันเลยเนาะฉันจ้ามากลุ่มเนี่ยลีน่าอีสุกลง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 เนี่ยใจดีเนี่ยแต่ละแต่ละอีสุอุระลีน่าอีมาส่งเราอันรู้ว่าจ้องตรงจ้องสาบีเราหน่ะจ้องตรงจ้องสาเราหน่ะอันรู้เราไงล่ะโอ้ไอเนี่ยอยู่จะโน้ตตาแต่แต่บอกเนาะอันนั้นเนี่ยเราว่าเองหัวเอาเพื่อเอาเพื่อกูเปลี่ยนเนี่ยจะมีนี่ได้กูเปลี่ยนเนี่ยเชียงจ้าเราไอมาจ้องว่างาจ้องเพี้ยตัวเอ้มันเนี่ยสุลาอยู่จะจ้องงาจ้องเพี้ยตัวยังโอ้สิบีเลยเนาะรู้ว่าอะไรกูดูยาอะไรมาเจสินเจสินกูว่าส่วนนี้ลุยลุยเนี่ยเว้ยกูว่าดีมาบาดายุยังไกลเชียงเจนลาเลยโอ้วิวนั่นยังอาทุกเชียงลาเลยเนาะอาทุกเชียงวิโรมาไอโรมาจันโอรัวเนาะโอ้วิวนั่นเป็นกูยาวกว่าละยาวกว่าละพี่เด็ดด้วยวิวนั่นเป็นยาวด้วยเลยตียารีน้าวิตียารีน้ำเลยรอวิริมารีเตะอะไรมาเนี่ยอะไรมาเนี่ยจันโอรัวตียารีน้าเว้ยสาเกตาโรธานะจะช่วยอ่ะนิ่งชาเลยสภาพโยชาเลยฐานะพารุมาเลยฐานะสุราโอ้นี่เป็นยาวๆดาวดาบเราได้ช่วยฉันเอาลูกยาวกับโยเลยฉันเอาตู้เปลี่ยนโยไลเดตู้เงี้ยทั่วตัวเลยตัวตู้โอ้ตัดที่เดียวบ้าไปตู้เดียวตู้รอขมยากู้ดูอีเบตีมลงเนี่ยกูเป็นตาเดียร์เดียร์อาทูนอเด็กกูลูกูเป็นตาเดียร์เดียร์อาทูเดสูบีดอลูอากู้ดูดีมีอาลบะดอตาดีเนี่ยเล่าเนี่ยละกาเบအကုပ်ဒီစီကိုလူများလူတိုင်းပြီလားလို့လူများကိုလွတ်လွတ်ဆွန်ကျဲမလူရအိမ်ပဲနဲ့ဝိပဿနာပြုတဲ့ပြောဝိပဿနာလို့ပြောလို့မရဘူးနော်လို့ကိုယ့်ရဲ့ငါဆိုတဲ့အတ္တဖြုတ်ဖို့တရားကအရေးကြီးဆုံးနော်လို့သူနဲ့ကျွန်တော်တို့ပြောတဲ့အချိန်ကျရှော့ကြဝါဆရာတော်တော်သူ့ရဲ့ဖိုက်တာတော့မဟုတ်ပါဘူးတရားကဥဆောင်နေနော်လို့အဲ့ဒီတရားဥဆောင်မှငါပစ္စည်းငါဥစ္စာငါတွေပြုတ်တာလို့အကိုတို့ခုโอ้วิบัติตาเตยาดิจิ่ญจั่นจุกุอ้าทุ่งนี่จ้ะเลยบลาวเปอเตยาสกั้นนี่บลาวเลยเป้ๆกุปิสีโหลูเมียโหอลวยตะกุเป้ไหนบีล่ะลูกตุนาลุนายบีล่ะลูกจนเมเดเฉยตุงายนี่เดงายว้าล่ะกุปิสีโหกูอ่ะกูซ้าเมทมิงโหโหจนเราเนาะกูซ้าเมทมิงโหกูลุเมียโหไม่ซ้าไปจ้วยไหนบีล่ะอ่ะล่ะส่วนเนาะอ่ะล่ะโหตะดาเป้ก้องในหาดีจ้ะเรากูจ้ะเดะจูกูดูเนี้ยจูได้แต่ผ่อยบีซ่าล่ะอยู่ล่ะอะไรส่วนเนี่ยสิชะบะหลอกเบะเตียเบะอาถุบาสิโหบามากูจนงาซ้วยปุ๊กมาบ่ป่าวเตียอาถุอ่ะจริงดิอธิกจีเลยจะดิงาซ้วยปุ๊กกูเตียอาถุตาวะแต่เจ้าไม่รู้จนเราอ่ะแค่ลั้นจองอ่ะโหเบะมาเตียเบะยောက်ตัวเลยပြောดูดากะดีมาขนาดนี้ดีวินนั้นนี่อารมณ์ของเราอ่ะดีไลค์แท้มาโหเบะเจซุติตะกาပြောบาเดโอ้อาญาเลยสุดาเลยชิชุมาเลยเนาะดิตรุเยดีนเลยอ่ะก้องเนี่ยด้วยเนาะจนมินี่อ่ะเปลี่ยนแล้วไอ้มาซ้าเสียไม่ชิรู้จนไอ้ด้วยเวราได้สัตว์ตาฤวาฤจนไอ้ด้วยไอ้ซีมาไล่เลยจนไม่ต้อนไหนโหสัตว์ตาโหจะมีเล่พุ่งแล้วเนี่ยขณะนี้ไปตรุพุ่งไล่จ้าพุ่งอาคาได้ภูนี้แท้ไปไอ้มาตะญะซ้าบุนี่บ่โหจนเวว้าได้สัตว์ตาเนี่ยตลอดแล้วก้องเนี่ยสัตว์ตาเนี่ยอันนี้เนี่ยเป็นจนญะทมิ้นผู่นี้เนี่ยไอ้ยောက်เนี่ยทมิ้นผู่นี้เนี่ยสัตว์ตาดิเนเนดิซ้าไล่เลย
mana mulai no deh, ayat sada jauh poli ni, oh ngian jauh pihat awal, mana kah ngian jauh poli, terima jauh ni, tinja jauh sada jauh poli ni, terima ni surau tak sah ni dia. Peni deh ni. Peni deh ni jauh ni, ada ni boh no, oh tu lori letter jalan, letter jalan, terus aku, oh Yesus yang asuh apa deh, no, dah oh di tema Yenua tu no, itu wena dia ni dia kah ni jadi no, ni ni seni ala boh no, kudo bawa macam siapa no gue no. Alam saya semua dengan ini dia berdiri apa, lagi apa berlalu lagi dia. Padu dengan mana ya, bahaya ni apa macam tu ramla. Ini aku dorang lo. Tengah ni kamu mahu sabu bersih ni, aku lembut ni, tu lembut ni, kau ni ada no. Tiada tensi tengah ni, kamu mahu sabu tete caca ni lah lo. Tapi channel dulu dia alam ni, oh ni lo dia channel dulu dia alam tiga. Kau lawan ni cawangai dia, kau mikir dia ni, mana alam tu lagi buat. Nino madrari kau ma, som pownya cima cibi, oh ngaruh cete pown dilo som, dilo som ni dulu dilo pown malah, lalu tu terada ada yang, no? Siapa ni? Puyen ni mana tuan? Ada, demi mui ni. Oh, kau ni ya? Kau ni ya ni mana? Cawen ni ya? Cawen ya, kau ni mana jah? Kau lom lay, ni kiri, lay ke, no? Hala, lay kau video, nino cii, aido ma, oh ngaruh cete hini gu, dulu pown malah, suh video ni, tanda tanda ni pulau cina me. No, dah kuda terkait nama le. Macam ni lah, macam urut kau di selain tu ini ada tak? Si ini urut tu, hala. Tama le kuda. Oh, oh, jangan apa dia, no. Tadi miru dia, tadi kau terhad dia ni, terhad usahawan bibi. Ngaruh ni di mana? Wenang lu sih mithan le, pasal tu lu taru sih mithan le, wenang lu sih mithan le. Adi mah terhad ni tu ini, kau lulus sunjai lu cina ni me, pobi ni adi dia la ni, no. Tadi taru miru kau ame ke. Jauh nongi ubi oyen de, di bawah jauh tuan de, sudah mampu. Kau mana ni pahit dan ni tapi suci ni. Kau mana pahit belum lah? Aku pahit. Saya malay dong, ini ada ke upah mimpi berkongsi ni bah, umur ini ada tu saya bah, mata apa ya sekarang ni ada biar biar kerja tu, umur jadi cemai de. Oh, biar biar. Supah ni ya, saya ni pahit ni ya, tuh. Nah, okay bah, okay. Kalau tu usulnya, nado ni tu eh, aji subi ya, uang ni so, dona dah kamu setting cepat, no? Kalau tu usulnya, nado ni tu eh, aji subi ya, uang ni so, dona dah luah, luang we setting cepat tu dah ni, tu dah ni ni apa? Jisu di mana? Lu uang ni so, dona dah lu, no? Pini ni aku, jisu kudu belok dia ni apa? Halah, jenol ni neka, oh, bahin ni cepat ni apa? Jenol cibi cepat cepat mari. Oh, di ni di malam ni ya, so ini jenar dua, no, hutan ni, kau suri suruh di ni ya, kudu bebo, no, ngapi jeli ni, nampi doa hutan ni, ngacau ni, ngacau ini ni, ngacau macam mana, nala lau siwi, nala lau siwi, sahaja mah be suri, no, oh ngacau ini ngacau ada siji bah. Kian ni ni leh deh, leh deh ni mula siwi. Lain lain selalu jenar sedar, no. Jangan, no. เสียไปบ้าลูกต้องเลี้ยงแล้ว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 ต้องเลี้
ี้ซ้ำเลยทีไรซ่าเองเอาซ่าไหนมาจิ้มใหญ่เนาะฮิ้วตีนเช็ดเอาจิ้มใหญ่การเลี้ยงซีเซนได้เลยลูกเชี่ยมีอะไรลูกเชี่ยมาแล้วตีนไหนเดี๋ยวจะช่างนี่เลยเดี๋ยวจะช่างนี่เลยสิบเอ็ดสิบเอ็ดสิบเอ็ดไม่เช็ดอะไรสิบเอ็ดเลยสิบเอ็ดลิเช็ดยาเลยจริงเนาะกูเช็ดได้ไหมเนี่ยมาสูงเจ็ดเปอร์หรอฮะบุกเจ็บไปอ่ะซ่าเลยเลยสิบเอ็ดกินลาลูกมันนี่ลาลูกอ่ะพ่อยาเลยพ่อแกเลยกูดูเชื่อกูดูแล้วกูดูไอ้กูดูยาบาดเจ็บตัวจะมาเนาะไอ้เนี่ยมีมีอ่ะเขาเด้เขาเด้มันนี่ลาลูกพ่อเลยเชื่อกูดูแล้วกูดูตัวรู้ไอ้มาไอ้มาดิตัวรู้ตัวมีรู้คุณอาเบลไลต้าก็กูว่าวินเนงาวินเนลูกทารายเนาะตัวมีรู้ว่าไม่เอาเนาะตัวมีเปล่าเวลูกตาตัวเอาด้วยเปล่าเวลูกวินเนเนลูกเดียวตัวจะวินเนไม่ขนาดกูยาวนะกูดูเราได้ด่าดีเว้ยวิชาคู่ดูยาลิเมลูมาทีเนี่ยป้าบาลีไปยามะแต่เคงารู้ดีรู้ซีซีน่ามินูรีอารมณ์ท้าบีโดมินูคู่ดูอ่ะจีไรด่ามาดี
Oh, nak cukup biar mana? Nyesua biar saudi pak, nyesua biar ke tengah, nyesua biar ni juga tengah ngaya aku, sun cekap tu turu mari, cuaca layar, minum ni zinca ada, minum lu di lu kono, lu duri, pemah bima, siu, siu, cuma tu, yang mana saya masih siu, sangat ayam ramai siu, tak kaji, no, sangat ayam ramai siu, kalau ngah tu lu mula, tahun ni yang mana boleh siu, hala, dah be. ไอ้รู้งาแต่ข้าที่ยังกู้กูเลยงาห้าสูรอะไรลูดูลูดใช่ไหมตัวนี้สอบพิจารณาพ่อเราไม่ได้อะไรเสด็จว่าติดทว่าสูรอะไรโอ้ไอ้ข้าท่านี่เนี่ยลูกก็มางาตาอันยาส่งสูรเลยเขาช่วยจูบกูเลยพี่อะไรดีอะไรมาบุญพี่ลูกก็มางาตาอันยาส่งลูกก็มาดีงาดีตัวไหนไม่ใช่เสด็จว่ามากระดิลูกก็ตัดตัว แต่ว่ามากระดิลูกก็ตัดสูบอยู่ลูกก็มางาดีอันยาส่งล่าสูบเลยงาดูเสียเขาช่วยจูบอะไรแบบนี้อะไรดีอ่ะเนาะโอ้ไอ้ช่วยจูบอะไรดีบาลีสูบจงว่าเลยลูกคนเราเนาะจงว่าเลยช่วยจูบเลยอันยาส่งสูบอยู่โอ้จ้าวันนี้เนี่ยดิเรื่องที่ชาวนะอะไรโอ้กระทำตรงบ่กูช่วยจูบอะไรบ้างอะไรดีบาลีสูบเราคุณจะโน้ตว่างาดูรู้จะโน้ตเลยจะขาดกูอาเตียอ่ะ งาดูลุงอยู่ทุ่งมาชิบามาลาดงาดูลุงกู้ดูกามุชิเดปาลมุชิเดดูดีสูบอยู่จนรู้ว่าปูวิลล์เปียบาร์เลยเนาะตาจามรู้ว่าผมยังสอบยานในนายนามูอัดดูอยู่อะไรบ้างเนาะตาจามรู้เก๋เปียวยินเน่จะพยายามว่าที่นี่อีสิ่งที่ได้ชีเดแต่ตอนที่ตาลีได้ชีเดตาจามรู้ก็ยังรู้เลยอุโสนิวตัวที่เนี่ยตัวรู้กูเป็นเพียงบาร์เลยเปียวพิสูจน์รู้ว่าจีเดียร์อะไรต้องมีเอ๊ะจีเอ๊ะต้องงานนะสุดโต้ก็ยังรู้อุโสนิวตัวที่เนี่ยตัวเอ๊ะเนาะ จีรูปีโรปีโรดาพิเดตเวอุโสนิโยตินเดจ้าวิบาดูเสียงยาจีนีเลยวันเมียนุโมตารุโคสุบาอุโสนิโยตินเดจ้าวิบาเดนุเอตาดมีมาพิจารวอุโสนิโยตินเดอีกุดโอโกวันเมียนุโมตารุโคสุนายเอจ้าวิบาเดนุเอตาดมีมาพิจารวอุโสนิโยตินเดอีกุดโอโกวันเมียนุโมตารุโคสุนายเอจ้าวิบาเดนุเอตาดมีมาพิจารวอุโสนิโยตินเดอีกุดโอโกวันเมียนุโมตารุโคสุนายเอจ้าวิบาเดนุเอตาดมีมาพิจารวอุโสนิโยตินเดอีกุดโอโกวันเมียนุโมตารุโคสุนายเอจ้าวิบาเดนุเอตาดมีมาพิจารวอุโส
င်တယ်လို့ကိုပြောကြပြပါကြားနိုင်မြင်နိုင်တာလို့ပါကိုဆိုမိမဲ့တဲ့ဘုံဘွားတွေရရှိခံစားဆန္ဒနိုင်ပါစေလို့ဥဆုံးညို့ဒေါက်တင်တင်သွဲကုသိုလ်အမြအမြအမြယူတော်မူကြပါဘုရားတာဒူတာဒူတာဆိုညတော့တင်လေးတွေကုသိုလ်အမြအမြအမြယူတော်မူကြပါဘုရားသာဓုသာဓုသာဓုဘုဆိုညတော့တင်လေးတွေကုသိုလ်အမြအမြအမြယူတော်မူကြပါဘုရားသာဓုသာဒီကုသိုလ်တွေကိုတာတုအမှုမောနာမခေါ်နိုင်တဲ့ပိတ္တငယ်လေးတွေလည်းရပါစေသူကြားနိုင်ပါစေကြားနိုင်တဲ့နားတွေရပါစေတစ္ဆာပြုပါတယ်ကျွန်ုပ်ဒီတန်ခိကကုသိုလ်တွေကိုတရမမကြံပြင်းမှန်းတယ်လို့တစ်ခါဘူးမှမငီးဘူးမငီးဘူးတဲ့သူဖြစ်ပါတယ်ဤတစ္ဆာစကားမှန်ရမှာကပိတ္တငယ်လေးတွေပါဇက်ကအော်ခြင်းတွေပဲဆိုပါဇက်ဖွင့်လို့မရတယ်ပိတ္တငယ်လေးတွေအလုံးစုံကြားနိုင်ပါသည်မြင်နိုင်ပါသည်သိနိုင်ပါသည်တစ္ဆာဆိုပါလေအကုသိုလ်တရားကြီးလည်းပေါ်ဟိုပပြောက်ပြီးတော့เนาะတာဓုခေါ်ဖို့ပါဇက်ထလို့မရဘူးဖြစ်နေတယ်ပိတ္တာငယ်လေးတွေတာဓုခေါ်နိုင်ပါစီเนาะကျွန်တော်တစ္ဆာဆိုပါလေဤမှန်ကန်တဲ့တစ္ဆာတရားကြောင့်အနည်းငယ်တော့ပါဇက်လေးတွေဟာပြီးတော့တာဓုခေါ်နိုင်ကြပါစီလို့เนาะဟိုတစ္ဆာဆိုပါလေကျွန်တော်ဒီတစ်ခါဘူးမှညှိတွားခဲ့ခြင်းတခါဘူးမှဒီဆွန့်ချက်တဲ့နေရာမှာတွတ်လို့ခဲ့ကြတခါဘူးမှမသွားချင်ဘူးဆိုတာစိတ်ကမဖြစ်ခဲ့ပါဘူးဤတစ္ဆာစကားမှန်ငယ်မှာကဤတန်ခိကကုသိုလ်ကြီးရောဤပိဋ္ဌာငယ်လေးတွေကျွန်ုပ်တို့ပြုတဲ့ကုသိုလ်ကိုဝမ်းမြောက်မှုမော်တာဓုခေါ်ဆိုနိုင်ပါစီဖုပ္ပလူရှင်ကျွန်တော်တို့ဖုပ္ပလူရှင်မှာနော်ကိုရဲနေအောင်မိသားစုနှစ်သိန်းချက်ပါတဲ့ကိုရဲနေအောင်ကိုယ်ရင်းအောင်ကျမ်းပါပါစီချမ်းသာပါစီဖုံးကြည့်ပါစီတက်ရှိပါစီเนา
Jangan macam nak beli yang wibai kau di luar sana di pisau madi. Bebek ada sokjeh lu, nyabek ada telur wenai madi. Turun kau tu mian dia di jenya juga aduh pamian wenai madi. Siapa la lah dia di la tu dek pun le madi. Lu semua kau mian puta pade kuyen le ah. Jitu tu di siapa le no. Tapi le injemu lazim lu dia tapi le injemu lu puai no. Mita suri puai tu, mita suri ba tali tapi le ne ta. Nilio, jemalio, tu jemali, no, ni nak lu dah ni, ni dulu ni cini macam aja, lu dekai ni ni, lu kahiy kahiy ni, kau ni lu leci ada tu, no, alam drama, oh, wanda BDP apa de, tapi leo, pbi leo, pbi leo, cium mesum ini, saya baru pbi apa de, no, cakap pbi apa, oh lu, lama lu lagi, oh, tuan lu lagi, segusi lagi, lu depo lagi, ni macam tuan yang pilih ni, tuan tu je napa, no, oh, jene mah. กูตมีเรือไปนาวีดอกูหนีเรือไปแข่งซาบาร์ดิตาจอมรู้เนาะตมีเรือเอ็นจิโมวาลาเซนตัดเต็งเวตัดเต็งเวติลาเซนดูได้เนาะตาจอมตมีเรือเอ็นจิโมรู้จำมาบาร์ดิเช่นมาบาร์ดิพงจิบาร์ดิตัดชิบาร์ดิจำมาอีทูกามุมาตมีเรือเอ็นจิโมจำมาอีทูกามุมาร์ดิทูบิโตะเยจีเดชเชดีอาซีบาร์ลาลาบาร์ดิเยซาเดบูทูเดบิโรตาดนาคูเนาะแตงกิกาคูดูเดกูแตงอาดิกูอเมริซีเซาเซาไนเนาะตาดนาบีเกตาดนาพากินิพิบาร์ดิตมีเรือ อันนี้เรื่องเศร้าเศร้าในเนี่ยตาดนาบีเกตาดนาพากินิพิบาร์ดิตมีเรื่องอันนี้มัวเลยปาดมีเรื่องทูบีโร่ปีนี้ยามาเลยทูจุนทำเนี่ยบีโร่ตั้งอะไรกูเมียนเศร้าเศร้าในเนี่ยตาดนาบีเกตพิบาร์ดิลูทวีตูทูดังลูบาร์ดิเจ้าหนูรู้จีสูดังไรเดฮากาดิเจ้าหนูสูจังโมเพนเนี่ยปีมาบ้าพี่รู้เลยด้วยล่าเซนล่าเซนตั้งกี่กาคุดูดูแลนี่ละพี่เดด้วยถ้ากาตุลุลีดีแต่ดีดีจีลาเลยว่าปาดมีพิบีโร่คุดูอา กูโดเชงเนี่ยดูโอซาบอนอ่ะจูบีกูโดจูบีอ่ะจะเชงมาห้องเนี่ยท่าบีโร่จันโอรุปเป็นน้ำมาพิเศษด้วยเนาะแต่มีเรื่องอินจิมูรุมิดาซูจันโอตาวเนี่ยสูดีมาจามีพี่บาซีเนาะสลับไปกูเลนเลนทงบดูดาลูตัดเต็งจะป่าเลยกูเลนเลนทงบดูดาลูเด็กกูเลนทงบดูดากูเลนเลนจะมาบาซีจะมาบาซีเลนเลนทงเนาะก่อนจะรู้ว่าสถานีพิเศษมาซี พอรู้เนี่ยนะกูเลนิโต้พวามาเก้าเนี่ยชูเดินชูมัวเก้าเนี่ยชูดีมาเตะยาวไปเลยสิว่าละลาลีบาลีทีละทุ่นเดบาร์ดีดูมือจีละทุ่นเวมาร์ดีทุ่นเป็นตัวพวามาแค่แค่ดีอารมณ์เนี่ยตีเดบาร์ดีพวามาต้องด่านี่เดลุงเงี้ยนี่อารมณ์เลยต้องด่านี่เดโอ ยิ่งมันอะไรสิว่าอีหลาลาบาร์ดีละทุ่นเดบาร์ดีปูดูดากูเลนินโตเนี่ยที่มาอันนี้เนี่ยเปียกวิ่งเก้าเนี่ยยาวบาร์ดีเนาะกูเลนินโตจะมาชนะเปียกวิ่งกว่าบาร์ดีสลับไปไม่ไม่ตุ่นยิ่งเจ้าคิดจะเจ็บไหมอ๋อแต่มีด้วยหุ่นยันลาดูได้ด้วยเจ็บไหมแต่มีเรื่องไม่ตุ่นยิ่งเจ้าเนี่ยคิดจะเจ็บไหมเนี่ยสลับไปด้วยกูไม่มีด้วยลาดูว่าเลยไม่ตุ่นยิ่งเจ้าเนี่ยจะน้องเองลาดูว่าเลยเนาะไม่ตุ่นยิ่งเจ้าไม่มีบ
နေပြီလှူဒန်းပေးတာသမီးလေးမိသူငယ်ညံကျမ်းမှချမ်းသာကောင်းကျိုးလိုအပ်ဆန္ဒပြည့်ပါစီမွေးနေ့မှဒီအသက်130နိုင်မှဒီဂျပန်မှာလည်းနော်ငွေကြီးတွေအများကြီးစုဆောင်းနိုင်ပြီကိုပိုင်စီးပွားရေးတွေထောက်နိုင်ပြီအခြေချကမိသားစုဘဝကိုတည်ထောင်နိုင်ပါစီနောက်ပြီးတော့သာသနာကိုဒီနေ့မှကထောက်ပံ့နိုင်ပါသည်ဖိဖိမိမိတို့ကိုလည်းနော်လုံးဝကိုတတ်တတ်တာတို့မှအများကြီးဆောက်ရှောက်နိုင်တဲ့မိဘကျေးဇူးကိုဆက်နိုင်တဲ့သမီးလေးဖြစ်ပါစေထို့ပြီးတော့နော်ဉာဏ်ပညာကြီးလည်းအထူးထက်မြက်ပါစေလို့မွေးနေ့မှဒီ24နှစ်မွေးနေ့မှဒီအသက်130တိုင်ကောင်းကျိုးလိုအပ်ဆန္ဒတွေနဲ့တူဘေးပြဝေးကွာပါစေကျမ်းမာရေးတွေလည်းအထူးကောင်းမွန်ပြီးတော့ကျမ်းမာရေးတွေကအထူးမှကောင်းမွန်ပါစေလို့ရှိနေတဲ့ခဏတစ်ပြုတ်လေးဟိုရောက်လာတဲ့เนาะဧည့်သည်လာဧည့်သည်သွားယောဂလေးတွေကလည်းကင်းစင်လွင့်ပြောက်ပါစေလို့ဤတန်ကိကကုသိုလ်ကြောင့်တစ္ဆာဆိုပါသမီးနေနေကဒီလိုထူထမ်းတဲ့ဒီယောဂတွေကပျောက်ပါစေလို့တန်ကိကကုသိုလ်လူရနာလူဖြစ်တဲ့တွေပျောက်ပါစေလို့တစ္ဆာဆိုပါတစ္ဆာဒီကဘာမှာအကောင်းဆုံးအရာပါစေတပါပါเนาะယေရှုတင်ပါတယ်ဆက်လက်ပြီးတော့ကွယ်လွန်သူမျိုးပါမှာဖြစ်တော်တဲ့အဖလူဦးလာအမိဒေါ်တင်များတို့အားကြီးဆိုပြီးတားဖြစ်သူဦးတန်းလာစနီဒေါ်လာလာကြီး ID 11228တားကြီးဒေါက်တာမင်းထွတ်တားငယ်အောင်မြက်ကျော်မိသားစုမှာအလူတော်ငွေသသိန်းပါတဲ့ကိုလိုသူမျိုးပါဖြစ်တော့အဖဦးလာအောင်နဲ့အမိဒေါ်တင်များတို့အားကြီးဆိုပြီးတားဖြစ်သူဦးတန်းလာနဲ့ဒေါ်လာလာကြီး ID 11228နဲ့တားကြီးဒေါက်တာမင်းထွတ်တားငယ်
mau awak niat jauh, no? Sebenarnya lugu, apa hari ni tu, apa milih jasi badi, ulang atau demi apa? Iku dogo, wemya nu mo, taru kosongnya, iya itaran tu jauh bila, ulang atau demi apa? Iku dogo, wemya nu mo, taru kosong ni mana bawa ni jasi kena sana ni madi, atap boleh awak di sini mana nasi jauh la, nana nana minu ale, ulang atau demi apa? Iku biar jauh bila. Ulang atau demi apa? Jangan imadi, mina imadi, ti na imadi. Kudo, amia, amia, amia. Yula muda langgung lo, taru taru taru. Ulang atau demi apa? Kudo, amia, amia, amia. Yula muda langgung lo, taru. Da da da, ulang dodi mia kudo amia amia amia, yula muda la gula da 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 da. Mau awak kanjo mui ni dulu dia tertinggal tali mau awak kanjo jamah badi cendah badi binya daji pi badi, pungku anu gori cimi badi. Pinjaya malay lom dah mat tujuan tempat bazi, kaunju jauh su, amaman gua weban bencana ni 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 ya bazi. Pinjaya mat tujuan tempat bi kaun kan jauh sura kaun ni ni su bazi, kan kan te te ni, bawa ma, semimi ni ni bazi, jauh jauh bazi lu tali, tali bawa ma biaya ni di kisim bazi, naioga kiwi bazi lu semua kau buat, tadi ane setai bazi no. Selain itu, nuen ni lawen, tahu saya cakap ni nuen ni dua ada tertinggal ni, no? Jangan lupa di ni apa nak kata ni ni, pertama ni ni lupa lah, tapi sih udah tu dah, lusia sering mandi telar ni cuma, jangan lupa nauli di ni ni sewa, no? Ni ni sewi, jangan lupa, alungui ni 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 mah di fubau lude, alung alungui ni mah tebi bame, no? Tebi bame, fubau lude mah badung le, so guest le, tung le, luin lude lutung dia, no? Luat deh hari. Oh, kau nua, kau nua, nasi atau sayur, no, cerutu sih, mana, oh, cungu biar biar lah, faham apa, lode ni ama, siuli, faham sih, do, macam mana, sih, jauh, tanpa sih ni, jadi, terdahara, oh, tiada yang lain, nula terdahara, tapi jenuh tanpa sih ni, show ni dek, ku yau ni ada, faham apa ni, jenuh cukup dek, jenuh sih, cukup tu mah faham apa, aku show ni lah, tapi jenuh pion pion ni dek show kan mah, tapi lode tu. Oh, pelayan ni betul betul show naru, ni dah lupa lumi aku. Ceno ti dia dia mah kong dia dia pas, ceno tanpa seni dia terhal. Pilih lah tanpa seni dia terhal, lah tanpa seni dia terhal. Ceno lu, aje yang aku semua itu ni di naga cawde, ku kode, no cawde ya di naga kode, di naga oh ngaji aku tapi balau kong ni, no ngaji aku tapi balau kong ni, di naga semua dia di naga ngaji tapi balau kong ni. Atau ni wano. Dah kudo lu betul betul halai barat, kudi maro di lu betul no, ada piasu lu jom betul no, kudi maro di lu bah, uta biro lu mau tu kau mesu lu sini piau ame, si lu bu jenau tahu, fubau ni ku ting ni tua dah la, jodoh ni lu jenau lu tiap barat lu, jisu di maro fubau lu sini alu jom lu bah, ini alu ini di lini, ini jalan lu di nara lu di ni ni agan lu, na cini lu alu ala budu dah la ya le, jenau lu le, dekai family lu bet. Pemulihan yang perlu ya, no. Jitu temari, jisu ada tunga jodih lah. Tiada kusak. Tiada kusak, terus newa, no. Menurut ni lah, we. Tunggu cakap ni bermui ni lu, dia cuma cakap bibi awi awi kau jual luar sana lebih tu madi. Tunggu cakap ni mui ni madi, ada tiada nasehat ayam madi lu, no. Kau jual luar sana lebih tu bi, bebek kat susu je, nyawa nyawa kat leh mui ni madi. Binya ya malah tujuan terbiar madi, ya lu cakap ni ada cimi madi, siapa la lawari ala, no. Alu muda mac. Kau mau bi lumer dah mesuile lumer dah na oh sumi sahmi dah dulu pecah bahasi selebi umnya mentu dosa itu aini tonya leku leni bida suma ada tungsa cila natau dah kau lomba atau pakai di utong caya jisu luar ada macam lu lomba dah tungsa cila natau dah sekuni dah kau lomba atau pakai di utong caya iya cara tu jauh bila macam ni mimi ni mesti ni macam ni mimi ni lalu kau main yawa main doa main doa macam itu pun tu agak itu jadi lihat ada bisu lagi jadi bermami ni. Nenek nak kau, dah bawa lu kau, utuhnya aku beli jahbi bah, utuh dari jahai madi, minai madi, tinai madi, sasa lah elu ya.
จ้าไหนมาดีมีไหนมาดีที่ไหนจ้าไหนมีไหนที่ไหนบิดอตาดูมาขอสุนัยมาสิลุทุนใจอีกูดูกูวันยาวนู่มอตาดูขอสุบากูดูอเมียอเมียอเมียยูโรมูจาวาโอโรตาดูตาดูตาดูลุทุนใจกูดูอเมียอเมียอเมียYuro Muja Wa Ulo Ta Du Ta Du Ta Du Salabi Amiya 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 Yuro Muja Wa Ulo Ta Du Ta Du Ta Du Sapphat Mipa Ma Muta Vi Ukhon Ye Aung De Dho Lo Nam Mi Nghe Tami Nam Sen Pui Mi Ta Su Gha Tau Jap Ba De Khon Ye Naung De Ukhon Ye Naung Nam Mi Me De No Sham Nui Ni Ne Di Ba Nam Sen Pui De Tami De Nam Sen Pui No O Khon So Ra Na Sham Mi Ta Su Di De Phi Pa Me O Alu Ma Da Ma O Jizu Di Ma De Cheno Lu Ache So Ta Yen Na Lu Biyo Yen Sham U Bi Me Ba De Pa Su Chan Di A Pa Ta Di A Alumadang kan shang ne diba ma li po u chao ni chano twa le so po u li le li shang ni yo shang lu myo li yan yan go ba da dia kan shang na tui ya le chano ga ho sia ro phya yi chano lo ho chano lo sia ro phya yi jwa la le so yin chano wa diba ma lai lai pe ya le no lai lai pe ya le so lo sia ro phya so lo sa phya yin ho sa le me shang sia ro le Maimong siya ro phya yi, pasai phya ni phya, maimong siya ro phya yi, jwa bhi yi so yang miu ya bhi to, shen mi da su, shen miu lue di egni jwa yi, jano wu lan lan mi kho bhi de, atan chasa di lu bhi ya de, wahin lu bhi ya de, nao bhi do, jano wu a, jane ke sa di bo no, lan lan kho de, nao siya, maimong siya ro chao, te a wue di ba ro, jano atan chasa di toa bhi ya de, no, jano wu di, di, kongo no, ai to di, a shen chi nyu rao dui de tue, o, ပြောမယ်ဆိုရင်အပေါ်ယံလေးကြည်ညိုတာမဟုတ်တော်တော်ကြည်ညိုကြတာတွေ့တယ်တွေ့တယ်ဒါကျွန်တော်တို့ရှမ်းမိသားစုဘာသာတရားကိုင်းဆိုင်နေမိသားစုဆိုရင်ရှမ်းမိသားစုကိုပြေးမြင်ပါတယ်လို့ဒါကြောင့်ခုနည်းတော့ဒေါ်နမ်မီငယ်နော်သမီးတဲ့နန်းစင်ဖွေးတို့ကျမ်းမှာချမ်းသာဘေးပြဝေးကွာပါစေသမီးတဲ့နန်းဖွေးနန်းစင်ဖွေးလည်းအသက်ရာကျော်ချေပါသည်ဖုန်းကိုအာနုဘော်ကြီးမြင်ပညာတတ်ကြီးဖြစ်ပါသည်
များဆက်လက်ပြီးတော့ဩဒါဟိုတည်းဟာဒါသူတို့ငါပေးလိုက်လို့ထည့်ယူပါခင်မွေး၁၀ပါအမှုထားကိုဖုံးထုမွေးနေအတူတဲ့3,900ချက်ပါတဲ့ခင်မွေး၁၀ပါအမှုထားပြီးကျိုးဟိုတည်းကလည်းခင်မွေး၁၀ပါနော်ကိုဖုံးထုဟို3,900ချက်ချက်မှာပါသေးကိုဖုံးထုမောမွေးနေခင်မွေး၁၀ပါကိုအမှုထားလာဖြစ်တဲ့အတွက်နော်ဒီကုသိုလ်မှာကိုဖုံးထုမှာရှိနေတဲ့ခင်မွေး၁၀ပါအပြစ်ကျိုးတွေအပြစ်တွေအကုန်ပပြောက်ပြီးအကျိုးတွေရောက်ပညာတလူလူဖုံးတလူလူနဲ့ကံတလူလူပညာတလူလူဖုံးတလူလူကံတလူလူဖြစ်ပါစေလို့ထူးမြတ်လာတဲ့ကိုဖုံးသူဖြစ်ပါစေလို့ဆုမွန်ကောင်းများပို့တာပါတယ်ဆက်လက်ကိုပြည့်ဖြိုးအောင်နဲ့38နှစ်မွေးနေ့ဘကုမျိုးမှာ38,000ကျတဲ့ကိုပြည့်ဖြိုးအောင်38နှစ်မှာ38,000ကျလူလာဖြစ်တဲ့အတွက်ကိုပြည့်ဖြိုးအောင်ကျမ်းမာကျမ်းသာဘေးပြဝေးကြပြီးကောင်းကျိုးလိုဝါဆန္ဒတွေပြည့်စုံပါစေဘေးရန်တွေအပေါင်းတို့ကလည်းကင်းဝေးပြီးတော့ပညာရာတွေပါထူးချွန်တက်တွေပါပြည့်ဘဝမှာပြည့်စုံပါစေစီပွားရသူဒီတွေကလည်းပြပြဖြူဖြူနဲ့အရာအလုံးမှအောင်မြင်ပါစေလို့ဆုမွန်ကောင်းများပို့တာပါတယ်ခင်ဗျာနော်ဆက်လက်ပြီးတော့ကျွန်တော်တို့အလူရှင်နေအလူရှင်လေးတွေဖခင်ကြီးဥမြင့်မောင်ကိုွယ်လွန်ခြင်းနှစ်နှစ်ပြည့်အားကြီးစုပြီးတမိဖြစ်သူနန်းခင်မြတ်လင်းရှမ်းမြောက်ကုတ်ခိုင်မာတဲ့လူတွေမှာခုနမြန်မာလေးလားဟုတ်ဘူးနဲ့သူနော် 36,500 တဲ့ဖခင်ကြီးဥမြင့်အောင်ကိုွယ်လွန်ခြင်းနှစ်နှစ်ပြည့်လွန်ခဲ့တဲ့နှစ်နှစ်ခန့်ကဘွာတော်သူပြောင်းလဲခဲ့တယ်ဥမြင့်အောင်ဤရဤဌာနသို့ကြွားပေးပါမကြားနိုင်မမြင်နိုင်မသိနိုင်ကြားမနိုင်မြင်နိုင်သိနိုင်လို့ကွင်းမရွာပိုင်းတောပိုင်းတောင်ပိုင်းယုတ်ကုသို့ဖုံမှုသို့အာကာသို့ရေတောင်းနဲ့လေတောင်းနဲ့ပြစ်ဆိုးနဲ့ရာမြင့်ပြမမြင်နဲ့နတ်မြတ်နဲ့ကောင်းနတ်ပေါင်းတို့ကဖခင်ကြီးဥမြင့်အောင်ကိုပြောကြားပေးပါလိုခဲ့တဲ့နေ့နေ့ခါဘဝတစ်ပါးသို့ပြောင်းလဲခဲ့တဲ့ဥမြင့်အောင်ကြားနိုင်ပါသည်မြင်နိုင်ပါသည်သိနိုင်ပါသည်အထက်ပေါ်အောက်ဝေးသည်ရှိမြအနန္တဆက်ကြောင်လာလားအနန္တနတ်ပြမတို့ကလည်းဥမြင့်အောင်ကိုပြောကြားပေးပါဥမြင့်အောင်ကြားနိုင်ပါသည်မြင်နိုင်ပါသည်တာဓုမှာခေါ်ဆိုပြီးတော့မြင့်မြတ်တဲ့ဘုံဘဝတွေရရှိခံစားဆန်းသားနိုင်ပါသည်လို့ဥမြင့်အောင်ကုသိုလ်အမြအမြအမြယူတော်မူကြပါဘုရားတာဓုတာဓုတာဓု
无妙不多阿弥阿弥阿弥如来无家拉无罗达如达如达无妙不多阿弥阿弥阿弥如来无家拉无罗达如达如达如ဆက်လက်ပြီးကိုယ်လုံသူဖခင်ဥသိမ်းနံအကိုကိုသုံးမင်းစောအားယေရှုပြီးတော့မထေတင်းနေမိသားစုကောင်းဟုပါတဲ့ကိုယ်လုံသူဖခင်ဥသိမ်းနံအကိုကိုသုံးမင်းတို့ကယေရှုပြီးမထေတင်းလေးရလှူဒန်းနဲ့တသောင်းချက်ပါတဲ့ဒါဖခင်ဥသိမ်းနံနဲ့အကိုကိုသုံးမင်းစောကြွောက်ပေးပါအသင်တို့အသင်တို့ယေရှုပြီးတော့မထေတင်းလေးကကုသိုလ်ကောင်းမှုတွေဖြစ်တာတွေ့အသင်တို့ကြားနိုင်ပါစေမြင်နိုင်ပါစေသိနိုင်ပါစေဥသိမ်းနံကိုသုံးမင်းစောမြင်ပါစေနော်ဤကုသိုလ်ကိုဝမ်းမြောက်မှုမောတာဓုခေါ်ဆိုနိုင်ရန်ဤရိုက်ထားတာသူကြွောက်ပေးပါဤအကြံအစည်ကြွားပေးပါအထက်ဘွယ်ကလည်းပြောကြပေးပါဦးသိန်းနဲ့ကိုဆိုးမင်းစော်တို့ဤကုသိုလ်ကိုဝမ်းမြောက်မှုမောတာရုခေါ်ဆိုပြီးမြင့်မြတ်တဲ့ဘုရားရရှိခံစားဆန္ဒနိုင်ပါစေကိုသိန်းနဲ့ဦးသိန်းနဲ့ကိုဆိုးမင်းစော်ကုသိုလ်အမြအမြအမြယူတော်မူကြပါဘုရားဒါအမြအမြအမြယူတော်မူကြပါဘုရားTaru, taru, taru. Kudaina, koso minso, kudo, amya, amya, amya. Yuro, mujaba, gondo. Taru, taru, taru. Okay, Lucien, you need to have a moment. Dini, you need to have a moment. You need to have a moment.ကုသိုလ်ရှင်တွေအားလုံးမြတ်တာပို့ပါမယ်။ဘေးရာခတိတ်မြေတော်မူသောယေစွာဖျာကုသိုလ်ရှင်အားလုံးတို့ဘေးရာခတိတ်ငြိမ်းကြပါစေ။ဘေးရာခတိတ်မြေတော်မူသောယေစွာဖျာကုသိုလ်ရှင်အားလုံးတို့ဘေးရာခတိတ်ငြိမ်းကြပါစေ။ဘေးရန်ခတိတ်ငြိမ်းတော်မူသောမြတ်စွာဘုရား ကုသိုလ်ရှင်အားလုံးတို့ဘေးရန်ခတိတ်ငြိမ်းကြပါစေ။သာဓုသာဓုသာဆက်လက်ပြီးတော့လူစုံလုံးနဲ့ပတ်သက်မှာဆက်သက်ပါတော့မိုဘိုင်းဆွမ်းလောင်းတဲ့တရက်တရားမိသားစုဓမ္မပီတီတို့နဲ့ပတ်သက်သမားဆက်သက်တော့ဆူယောင်းမျိုးအောင်ဘိုးအောင်ဘွားဘီဟောင်းဖောင်တွေကိုပြည့်ဖြည့်ပြီးအမြတ်တမ်းများပြည့်ဖြစ်တဲ့အတွက်အားလုံးပဲအလုံးစုံကရွှေတော်ချစ်တော်မျိုးတော်ပေါင်းတင်ကြွရောက်ပေးပါဖာကင်းထွန်းရှင်မင်းကြီးတို့ချဖာကင်းတို့မိကြီးတို့ညောကြောတဲ့ဒီလိုဒါတော့ဝေးကြပါဦးနဲ့ဘေယဝိသကုတို့မျိုးပတ္တိတန်ပတ္တန်မျိုးတော်ပဲအရေးကကြွပေးပါဖိနေလို့ပါရနော်အားလုံးပဲပြန့်ဖိတ်ပြီးပြီဖြစ်တဲ့တွေခဏလေးချိန်ဆောင်ပြီးတာပါပြန့်ဖိတ်ပြီးဖြစ်တဲ့တွေကျွန်တော်တို့ကမြင်တာပို့ပါမယ်ဩမြာစွာတတဝါချမ်းသာကိုစိတ်မြဲပါစေဥပယံမိကင်းစင်ဝေးငြိမ်းဧကြပါစေလုံးစုံမြာစွာတတဝါချမ်းသာကိုစိတ်မြဲပါစေဥပယံမိကင်းစင်ဝေးငြိမ်းဧကြပါစေလုံးစုံများစွာတတဝါချမ်းသာကိုစိတ်မြဲပါစေဥပယံမိကင်းစင်ဝေးငြိမ်းဧကြပါစေသာဓုသာကျွန်တော်တို့တွေဆိုရပြီးကုန်တော့ပုဂ္ဂိုလ်ပုဂ္ဂိုလ်တ attva အာဝုန်နဲ့သူမြင်ရမြင်ရနှိယမြားဆိုတ attva တွေဤပတ်ဝန်းကျင်မှာပါဓုအနုမောခေါ်ဖို့စောင့်စားတဲ့နတ်မြတ်နဂနာပေါင်းတွေအထက်ဘဝအောက်ဝေဒီရှိမြအနန္တစကြဝဠာအနန္တနတ်မင်းနေနဲ့အနန္တတ attva တွေအားလုံးတို့နဲ့သူဤကုသိုလ်ကိုဝမ်းမြောက်မှုမောစောင့်ပါဓုခေါ်ဖို့အချိန်မှန်စောင့်စားနေတဲ့နတ်မြတ်နဂနာပေါင်းတို့နဲ့သူမ
macam mana dia ni? Pemua macam siapa tu? Pernah loga dari alu, nana bawa dia, wina bawa dia ni tu, cenderung benda buma yang sih juga benda gong ni ni alu mai ikut tu cak, macam kosu ni tu le iye, cenderung buat ada ni dah cak, no, kuna lomu mian dah terdua tu cak, cenderung ni duka sih bawa lomu bahasi tu. Semua orang yang buat dah, duka tu semua yang bahasi ni dah buat ni, duka sih bawa. Lumia badi, luka sih bawa lumia badi. I mubain solong ni, sah sah ni kau tu, yang tu ni minyak, ni mana kau ni bawa ni oh. Atau buat awi di sini, ni nasi apa ni, ni mana ni, tu bintu apa? Terjami ni tu gua, jemami, jemami mami je, tangan aku ni minyak baru, cenderung ni ada ni api baru, cenderung biru, tanah kudu di lau bawa tanah kudu ni. Ikan kita aku tu, tino cahaya badi, minai badi, tino ni ada ni apa ibai, tino langsung yasih badi, kudo amia, yura muda bagola talu, kudo amia, yura muda bagola. Taru taru taru, kudo amia amia amia, yura muda bagola. Taru taru taru. Alam me, kusi ni biar jema chenda, kangju luat sana di pi sung cawasi. Tadu wamen tu, dia tu, cemnya dia, siapa mungkin jawab sih kemia?